ဒီနေ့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 
အဆူဆူ
အကြောင်းပြုပြီးတော့မှာဤမျိုးနံနဲ့တကွာအခြားခြားသောမျိုးနံများပေါင်းစုထားသည်နိဗ္ဗာန်အလိုတော်များဖြင့်ရန်ကုန်တိုင်းဒေသကြီးလဲဘူးမျိုးနံရန်ကုန်မရလေးအမြန်လမ်းမိုင်တိုင်းတင်းမြင့်ဆောင်တည်ဓမ္မရာတိမောဂိကအကြောင်းတိုက်ကြီးတွင်မှာသာတိကအဆောက်အဦများလည်းပဲငွားငွားဆွန့်ဆွန့်ပေါ်ထွန်းလို့လာသည့်အပြင်မှာစာတိတောင်ကလေးကစာတိတော်မှာ2019ခုနှစ်တလပိုင်းကနေအခု2019ဒီဇင်ဘာအထိလာဇင်မပြတ်တရားစခန်းကိုကျင်းပပြုလုပ်နိုင်ခဲ့တာအခုဆိုရင်ဆက်နှစ်ချိန်မြောက်တရားစခန်းပေါ်ကြည့်လို့လည်းပဲစာတိပြီးတော့ကျင်းပပြုလုပ်နိုင်တယ်ဖြစ်ပါတယ်အဲ့ဒါလိုချင်းပေါ်ပြုလုပ်နိုင်တဲ့အပြင်မှာလည်းကိုသစ္စာဉာဏ်ရောင်းမဟာသာသဓမ္မဗိမာန်တော်ကြီးဆိုပြီးတော့မှလည်းပဲပြီးတော့ဟိုလက်ရှိတိဆောက်လျက်ရှိပါတယ်အဲ့တော့ဒီလိုသာသနာ့အစောင်းပိုင်းဆိုင်ရာတွေရောအာပြီးတော့အာလုံးသောဓမ္မတွေရဲ့နှလုံးသားထဲမှာသစ္စာဉာဏ်တည်းနဲ့ယမကိမဘုဘာဝနာကမ္မဋ္ဌာန်းစီးပွားကြမဲ့ယောဂတုတော်ရှင်များအားစေချမ်းညာတာတာနဲ့ဘာဝနာကမ္မဋ္ဌာန်းစီးပွားနေအောင်ဆိုတာပြပကံနေလို့မှာပန်ဖို့ကိုညီထောက်ပံ့တော့အခုလို့မြတ်တော်အတွင်းနဲ့မှာမြန်မြန်ဆန်ဆန်တွတ်တွတ်လဲ့လဲ့အကောင့်တဘောဆောင်ရွက်နိုင်တယ်ဆိုတာကအိနိဗ္ဗာန်ကုသလဒါနာဒါနာသစ္စာလောကလာစဉ်ပစ္စည်းလေးပါထောက်ပံ့ရင်အလို့တော့အသိဝင်အလို့ရှင်ကြီးများနဲ့သာနာအကျိုးတော်ဆောင်ဘာနာရေးအတန်းထောက်မှုဆောင်ကောမဒီလို့ရဲ့ဒါကျေးဇူးတင်အထုံးမှုကာယဉာဏဓမ္မတဏတရာဆိုတဲ့အာ၅ပါးနဲ့ပေါင်းဆက်ပြီးတော့မှဆောင်ရွက်ခဲ့ကြတဲ့အတွက်ဒါဘုံမလို့အခုလောက်ဒီအများကြီးအလုပ်လုပ်ပေးနိုင်တယ်ဖြစ်ပါတယ်ဒါကြောင့်ဒီလိုကြီးကျယ်မြင့်မားတဲ့လုပ်ငန်းကြီးကိုတို့ရဲ့တယောက်တည်းတို့ပါနိုင်ဖို့လွယ်ပါမလားလွယ်ပါဘူးခင်ဗျာလွယ်ပါဘူးအဲ့လိုပေါင်းစုပြုလုပ်ခဲ့ကြတဲ့အတွက်ကြောင့်လည်းအောင်မြင်မှုပါနိုင်မှုရောက်ခဲ့လို့အဲ့ဒီအတူတော့အကြောင်းပြုပြီးတော့မှဒါကျင်းမပြုရတဲ့ဒုတိယအချိန်ကနေမိဉ္ဇဉ်ဒုတိယစကံဘောကြီးရဲ့၅ရက်မြောက်ကနေမှတရားစကံအကြောင်းပြုပြီးတော့ဘုရားမှုရှိတဲ့လံဃာတော်အရှင်မြတ်တို့တန်ခါကိုအာယုံပြုပြီးတော့မောင်မြတ်လာသောဆွမ်းအစားရှိတဲ့ကျေဝဘောရှင်ချွတ်ချင်ရတာအပြာပြာတော့ကိုလူတန်းဆက်ကပူဇော်ကြတဲ့ဆွမ်းအလို့ရှင်ကြီးများကတော့ယမဲဆိုနှလုံးသားအဘကနေပြီးတော့မှလူတန်းဆက်ကပူဇော်ပြီးယတိယဝေတိတိမတရားနာကြွယောက်လာကြတဲ့အာလုံသောဓမ္မပရိသတ်ပေါင်းသူတော်ကောင်းများအတွက်အာရဒါနာအပြင်ဂျုံမဲကလူတန်းကြသူများကတော့ယမဲဆိုနှလုံးသားအဘနဲ့တော်ခင်တန်းတော်ကန်တန်ဆန်မိသားစုများမှာကြာစံကြုံနဲ့ကော်ဖီတခါထုတ်ပြမှာဥအေးဆွေတော်တန်တန်ညောမိသားစုမှာလူဒန်းစက္ကပူဇော်ကြခြင်းဖြစ်ပါတယ်။တပါနေစဉ်ရေတန်းနဲ့လောက်တော့ပြန်ဥဒကဒါကြီးရေလူတော်အတန်းကနေပြီးတော့မှလူဒန်းစက္ကပူဇော်ကြခြင်းဖြစ်ပါတယ်။အတက်ပါလူရှင်ချင်းများနဲ့တကောယနေ့ယဝေတိတိမှာတရားနာတရားထိုင်ကြရလာကြဘုံတော်အာလုံသောအမိပဒီကုမောင်းနာမှာဆွေတော်မျိုးတရောတိတုတော်စင်အာလုံတို့အားဘုန်းကြီးများဂျေဆုဆာဟောကြားရမည်တရားကတော်နိဒာနဝကတန်ယုတ်ပါလိတော်ပရိစ္ဆသမုတ်ပါရခန်းနဲ့သစ္စာတန်ယုတ်ပါလိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နဲ့ဓမ္မသင်္ကနိပါဠိတော်ဝိသုတိမဲ့အထက်ကတာနဲ့မဟာတိကမဟာတတိပဒံပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သောကျင့်စဉ်လေးပြခွဲတိပါအလုံးတင်အလုံးပေးတရားတော်ဒီတရားတော်ကြီးကိုမဟာကျမ်းသည်မနာကျမ်းကျသည်တရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထွန်းထား
သဗ္ဗိနုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤကောင်းသောကိုအာယုံပြုပြီးတော့နမောတတသုံးချင်းဖြင့်ညီညာဖျားဖျားကရောလိုက်ကြပါအောင်စုမနဲ့လည်းပဲဒိဋ္ဌိနဲ့ဝိသေကစာပေါ်အပိဓာန်ပဲတတ်တာ
အဲ့တော့ပြည့်မြတ်တာတွေကတော့အများကြီးပေါ့ရုပ်ပြီလို့ရာအဲ့တော့မြောင်းများလာစွာတော့ပြည့်လေတာတွေဓမ္မအဲ့ဒါယောဂီတို့ဘုံဘုံတို့အရေးဆုံးပတ်သက်ရမယ်ပြည့်လေတာကဒိဋ္ဌိနဲ့ဝိသေကိစ္စအမှားပြီဗျာအဲ့ဒါဒီဒိဋ္ဌိနဲ့ဝိသေကိစ္စကိုပတ်သက်တဲ့နေရာမှာလဲပတ်သက်နည်း၃နည်းအဲ့ဒါအတိညာနဲ့ပတ်သက်ခြင်းအပွားညာနဲ့ပတ်သက်ခြင်းအပယ်ညာနဲ့ပတ်သက်ခြင်းသာပဒမှုကုံမျိုးဒါဝိသုဒိမေမဟာတိကဆရာကလည်းတိတိကျကျပွင့်ပြဝိသုဒိမေအထကရာကလည်းသေချာဆိုထားတယ်မူရင်းပါဠိတော်မှာကကြတာမူလပဏ္ဏတပါဠိတော်ရထဝိနိတာတော်ဝိသုဒိ9ပါးယထာ90ဥပမာပြဝိပဒနာအလုံးစင်တရားရဲ့နံပါတ်တတိယမြောက်ကဒိဋ္ဌိဝိသုဒိနဲ့စတုဒ္ဓမြောက်ကကင်္ခာဝိတရဏဝိသုဒ္ဓိဆိုတော့မှဒီလိုပြထန်းထားပါတယ်အဲ့တော့ဒိဋ္ဌိကိုပြုတ်တဲ့နေရာမှာလဲဖြုံနေသုံးနည်းအတိညာနဲ့ဖြုတ်တဲ့နည်းအပွားဉာဏ်နဲ့ဖြုတ်တဲ့နည်းအပယ်ဉာဏ်နဲ့ဖြုတ်တဲ့နည်းဒါကိုပရိညာသုံးဌာန်တဲ့ဘာသုံးဌာန်လဲပရိညာသုံးဌာန်ပါဗျာကောင်းပြီအဲ့တော့ဒီလိုအစင်မှန်လေနိဗ္ဗာန်ရင်အစင်မှန်မှနိဗ္ဗာန်ရ။အဲ့တော့ဒီဒိဋ္ဌိနဲ့ဝိသေကိစ္စကိုဖြုတ်ဖို့ပရိညာ၃ပါးလက်ကင်တာပြီးဖြုတ်ရမယ်။မှန်နေ။အဲ့တော့ပရိညာ၃ပါးလက်ကင်တာပြီးဖြုတ်ပြီးတော့မှပါဠိတော်ကပါတော့တယ်။ဒီဒိဋ္ဌိဖြုတ်ဖို့ရအတွက်တေတံတေတံဓမ္မနံသစ္စတလက္ခဏာသလက္ခဏာဝတိနာဝတ္တပိညာညာတပရိညာနာမတဲ့ပါဠိအမှုပြဒါညမလို့ပြန်တဲ့အခါကျတော့ဒိဋ္ဌိပြုတ်ဖို့ဆိုလို့ရှိရင်လေကိုယ်ခန္ဓာအကြောင်းကိုကိုယ်ပိုင်ပိုင်နိုင်နိုင်သိတာဖို့မလိုလားလို့လားမှန်ပါတယ်ဗျာ။ဒါကြောင့်ဝိပဿနာရှုတဲ့ဝိပဿနာရှုတဲ့ဆိုတာကခန္ဓာဘာပြောတယ်ဆိုတာကိုစောင့်ကြည့်တာဝိပဿနာ။ဒီနေရာမှာသမထနဲ့ဝိပဿနာကိုအကျဉ်းစားလေးနားလည်ထားလိုက်။အကျဉ်းစားလေးဘယ်လိုနားလည်မှာများဆိုရင်ဆရာခိုင်းတဲ့အတိုင်းတသွေးမတိန်လိုက်လို့နေတမထဆရာကဒီလိုရှုဒီလိုမှတ်ဒီလိုဆုံးပြဒီလိုရှုဒီလိုမှတ်ဒီလိုဆုံးပြဆိုလေနံဓာတ်ချက်ပေါ့ဆရာကပုံစံပုံသေးမူပါလားပုံသေးမူပါလားနဲ့ခိုင်းထားတာပေါ့လိုက်လို့နေရင်တော့ဒါတမထအဲ့တော့ခန္ဓာကပြောတာကိုခေါင်းငိတ်နိုင်မှာဝိပါဒနာအဲ့ဒါကိုတိတဲ့နားလည်အောင်ရုပ်ကတော့ရှင်းပြရအောင်မဆိုရင်တော့ဘုန်းတော်မဟာတတိပဋ္ဌာန်ပါဠိတော်ကာယ ानु ပัฒနာတတိပဋ္ဌာန်ဣရိယာပဋ္ဌပပတမ္မတနာရှုနည်းနဲ့ဥဒယဝယရှုနည်းဆိုတော့ရှုနည်းနှစ်မျိုးပါတယ်အဲ့တော့ဒီကမ္မထာနိနာနေတရားကိုပြီးတဲ့အခါမှာကမ္မထာပြီးတဲ့ဆရာကအတ္တနမတိနဲ့မပါစရာဘူးအတ္တနမတိကိုထွင်ထားတာလို့ကိုကကောင်းတဲ့ထင်တော့ကြံစီထားတာလို့ဒါမျိုးကိုပြလိုက်တဲ့စနစ်မှာပါဠိတော်နဲ့ညီမညီကိုမသုံးသပ်ပဲနဲ့ကောင်းတဲ့ထင်တော့ဆွခန့်လိုက်တာမျိုးဒါမျိုးလေးတချို့များဘယ်လောက်ဒီအတ္တအစောရောက်သွားလဲဆိုရင်ဘယ်အောင်ဘယ်ပါဠိတော်အရာဒီဟာမျိုးခိုင်းတာလဲလို့မေးလိုက်ရင်တောင်မှဘယ်အောင်မဟုတ်တိုင်မမှန်ဘူးလားတဲ့အဲ့လောက်တော့အတွန့်တက်လာတယ်ဆွဲတာဆွဲတာဖျားဟောမဟုတ်တိုင်မမှန်တော့ဘူးလားတဲ့ဒါကြောင့်ပြန်ခါလီဘုရားပြန်ပြရမယ်ဖျားဟောတဲ့မှန်အောင်ဘသူကများပုံပြောနိုင်ပါတလေလို့ဟုတ်တယ်မလားမှန်ပါဗျာဒီအတ္တနောမတိတဲ့တင်ညာလာလို့ရှင်ကိုကိုထွင်တော့မမထွင်တော့သူထွင်လုံးညာလာရင်စစ်မှန်တဲ့ပါဏာကကွက်သွားတယ်မှန်ပါဗျာဒါကြောင့်ဘုန်းကြီးတို့အမြဲတမ်းသတိပေးကောင်းဒါကြမလို့မထွင်နဲ့မွေရင်ပါဠိတော်ဘုရားဟောတိုင်းသွားမမားเสียစိတ်သာချဒီပရိယတိနဲ့အညီကြိုးစားမြင့်ပွားများအထောက်ကဲ့လို့လည်းပဲကျေးဇူးရှင်မာသီဆရာတော်ဘုရားကြီးတို့ကျေးဇူးရှင်မောဟုတ်ဆရာတော်ဘုရားကြီးတို့ကျေးဇူးရှင်ဆွန်နှွန်ဆရာတော်ဘုရားကြီးတို့ကျေးဇူးရှင်တေဘူးဆရာတော်ဘုရားကြီးတို့စားရှိတရားတွေကျေးဇူးဝေဘူးဆရာတော်ဘုရားကြီးတို့ရှေ့ရှေ့တော်အရိယပုဂ္ဂိုလ်တွေအများကြီးမပေါက်တာပေါက်ခဲ့တာဟုတ်ပါဘူးခင်ဗျာထုံးခဲ့ပါလေကိုကမထွင်မှန်းနဲ့မကွန့်မှန်းနဲ့မတွန့်မှန်းနဲ့ကောင်းပြီအဲ့တော့အဲ့ဒီမှာပြောထားတဲ့လဲဆိုတဲ့ခါကျတော့
ဣရိယပဋ္ဌာပပသမ္မတနာရှိတယ်ဒါလေးနည်းနားလည်အပေါ်ကိုပြောပြမယ်ဥမာဣရိယပဋ္ဌာပပလျှောင်းထိုင်ရသွားဒီပါတော့ဣရိယပေါ်ပေါ့အဲ့တော့ဒီပါတော့ဣရိယပေါ်လည်းမှာထိုင်ဆရာကပြောတယ်အေးပါဠိတော်မှာလည်းကြားရှိပါတယ်ပါဠိတော်ကပြောမနိတိန်တော်မှာနိတိန်တော်မူဒီပဇာနာတိမထိုင်ထိုင်နေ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 လို့မှတ်ဆိုတော့ဆရာလည်းမှတ်ခိုင်းတယ်ပေါ့နော်အဲ့ဒါခိုင်းတဲ့ဆရာလည်းမှားပါဘူးပါဠိတော်တည်းခိုင်းတာပါအဲ့တော့ယောဂီကလည်းဆရာခိုင်းတဲ့အတိုင်းထိုင်ရင်ထိုင်နေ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 အမှတ်ကလေးနဲ့ထိုင်နေတာပေါ့အလွတ်မှမထိုင်အမှတ်ကလေးနဲ့ထိုင်နေတယ်ရရင်လည်းထိတော်ဝထိတော်မြင့်ပစာနာဟိရရင်လည်းရက်တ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 ည်းဟုတ်ဟိုရက်ချင်းကိစ္စမပြီးမချင်းရက်တည်းရက်တည်းရက်တည်းလို့အမှတ်ကလေးနဲ့ရက်ပြီထိုင်ရင်လည်းအမှတ်ကလေးနဲ့ထိုင်ပြီးတယ်။သွားရင်လည်းဂစ္ဆန်တော့ပါဂစ္ဆန်တော့မိတိပစာနာတိ။သွားရင်သွားတယ်သွားတယ်သွားတယ်ပါဆရာကလည်းသွားတယ်သွားတယ်လို့မှတ်ဆိုတော့ငါတပည့်တွေကလည်းသွားတယ်သွားတယ်လို့မှတ်တာပေါ့။မှတ်တယ်။ဟုတ်ပြီ။အဲ့ဒါဒီသွားရင်သွားတယ်စားရင်စားတယ်မအိတ်အိတ်တယ်မကြင်ကြင်နဲ့နိုင်နိုင်အောင်အောင်။အဲ့တော့ပေါ်ရခန္ဓာကိုမလွတ်တမ်းမှတ်ပြီးနေရင်အတ္တတရားအပြည့်ပေါ်လို့ပါဠိတော်မှာကတော့တမာတိစခန်းလို့ခေါ်တယ်။ပါစခန်းနဲ့တမာတိစခန်းပါဗျာ။အရင်တော့တမာတိစခန်းနဲ့တမာတိတီထောင်တယ်လို့ပဲပါဠိတော်ကပြန်ထားတယ်။တမာတိစခန်းတမာတိတီထောင်တဲ့နည်းစနစ်ဖြစ်သောကြောင့်တမာတိယတိတိတမထောဆိုတဲ့ပါဠိတော်ကကြည့်လိုက်တဲ့အခါမှာထိုင်ရင်ထိုင်နဲ့ထိုင်နဲ့ကလည်းမှတ်နေတာဒီတမထာ။ဒါပြောတာရက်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 တဲ့ရက်တဲ့ရက်တဲ့လို့မှတ်နေတာ။မခန္ဓာလုံးမှာအောက်နာလေးပေါ်လို့အောက်နာမပြောင်းခြင်းအောက်နဲ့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 လို့ပတ်နေတာတော့ပေါက်လိုက်ခန္ဓာထိုင်ရင်ထိုင်နဲ့ရက်ရင်ရက်နဲ့သွားရင်သွားလို့မှတ်နေတာဒီပါတော့တော်ပါဘူးဒါနဲ့တမထလို့ရင်လည်းတမထကုသိုလ်တော့မရဘူးလားမရပါဘူးခန္ဓာအကြီးတော့မရဘူးလားမရပါဘူးဒါနဲ့နိဝရဏသမေတ္တိတမထောတဲ့နိဝရဏကိလေသာနိဝရဏတရားတို့သမေတိတားမြစ်တိုက်ဣတိဓမ္မကိုကြတမထောတမထာတိတမထာဆိုတာကကိလေသာကိုတားရင်မဲ့တားနိုင်တယ်မပယ်တတ်နိုင်ဘူးဟုတ်ကလားနော်အဲတမထာအော်ဒါဖြင့်ထိုင်ထိုင်နဲ့ထိုင်နဲ့ထိုင်နေလို့မှတ်နေတာဝိပဿနာလားတမထာတမထာပါဘုရားအောက်ရင်အောက်နဲ့အောက်နဲ့အောက်နဲ့လို့မှတ်နေတာပေါ့တမထာပါဘုရားနိုင်နာနဲ့နာနဲ့လို့မှတ်နေတာပေါ့ကတော့လုံမှန်ကြတော့ကျေးဇူးပါဗျာဒါကြတရားစခန်းလဲဝင်တယ်ဟာတရားနိဒာလေးကြက်လေးလဲယူသေးတယ်ဒါပေမဲ့တမထနဲ့ဝိပဿနာလဲကောက်ကောက်ပြန်ပြန်နားမလဲဘူးဆိုရင်ရောက်ပြီလို့လူရင်ခီရောက်နိုင်မှာမလားဒါကြောင့်တမထနဲ့ဝိပဿနာကောက်ကောက်ပြန်ပြန်နားလဲရမယ်ဆိုတော့ခရီးရှင်ကိုတော့မြင်ပြတိတိကျကျဆုံးမသွန်သွင်းဩဝါဒပေးတော်မူတာတဲ့ဒါဝိတုဒ္ဓိခုနပါးမှာဆိုရင်လည်းနမ၅ခုမြောက်မက္ကမက္ကညာနာတတနာဝိတုဒ္ဓိတဲ့မက္ကဆိုတာမက်ဟုတ်တယ်ကိုလုံးနေတဲ့အော်ဒါတော့ဝိပဿနာအမြင်ဒါဝိပဿနာဖြစ်ပြီအမက္ကဆိုတာအော်ဒါတော့ဝိပဿနာမဖြစ်သေးဘူးအော်ဒါတော့သမထအမြင်ဒါတော့ဝိပဿနာအမြင်အဲ့လိုသမထအမြင်နဲ့ဝိပဿနာအမြင်သမထရှုွက်နဲ့ဝိပဿနာရှုွက်သမထရှုဖို့နဲ့ဝိပဿနာရှုဖို့ကိုအဲ့လိုကွဲကွဲပြားပြားအရင်ဆုံးနားလည်ရမယ်အဲ့ဒါကိုမက္ကမက္ကညာနာတတနာဝိတုဒ္ဓိရဲ့အဲ့တော့ဆရာကဒီတိုင်းမှတ်ဆိုတာမှတ်လိုက်ရတယ်တမထမှန်လည်းမသိဝိပဿနာမှန်လည်းမသိဘုဘုံကမှားတယ်လို့ပြောတာလားတမထနဲ့ဝိပဿနာခွဲပြားတမထနဲ့ဝိပဿနာခွဲပြားပါဗျာအလောပါလားဘုရားတမထကံကိုပြောပြတယ်နော်ဒါပေမဲ့ညာကျလို့ဝိပဿနာကျတော့ဝိပဿနာကျတော့ယောဂီခန္ဓာဘာပြောတယ်ဆိုတာကို तू ကစောင့်ကြည့်တာမှန်ပါဗျာတမထကဆရာခိုင်းတဲ့အတိုင်းလိုက်လုပ်တာကတမထဝိပဿနာကျတော့အဲ့လိုမဟုတ်တော့မဟုတ်ကကျတော့ပူတယ်ဆိုကြပါစို့ညာခန္ဓာဘောမှာပူတဲ့သဘောလေးပေါ်လာအဲ့ပူရင်ဟောတာဖောက်ပြန်တာပါလားဖောက်ပြန်တာပါလားလို့အတိမတ်ပြူပြီးတာနဲ့အဲ့ဒီပူတာလေးကိုအသာလေးသတိလေးထားတာအသာလေးစောင့်ကြည့်တာအဲ့တော့စောင့်ကြည့်တယ်လည်းတဲ့ကပူရင်ပူတာပဲသိနေသေးရင်တော့တမထအဆင်ပဲတကယ်တမလေးနဲ့ပညာကောင်းအားကောင်းတဲ့ပုဂ္ဂိုလ်ကြတော့အဲ့ဒီမှာပူတဲ့သဘောလေးကပူပုံချင်းမတူဘူးပေါ့ဗျာပူပုံချင်းမတူဘူးတူပူလိုက်
ยอมผมไล่เอาละมาสักแน่ผมว่าไล่อ่างแน่ผมว่าไล่ปูรอบปูนี่ล่ะเว้ยပြင်းပြီးတော့ပူလိုက်ရော့ပူတော့ပူလိုက်ဇက်ဇက်နဲ့ပူလိုက်ပူတော့ပူနေတယ်ပူပုံချင်းမတူပါဘူးခင်ဗျာနာတော့နာနေတယ်နာပုံချင်းမတူပါဘူးခင်ဗျာကျင်တော့ကျင်းနေတယ်ကျင်ပုံချင်းမတူပါဘူးခင်ဗျာဒီနေရာမှာကိုကကျင်းနေကျင်းနေကျင်းနေတဲ့ကိုအမတ်ကိုဦးစားပေးနေတဲ့ခါကျတော့ခန္ဓာရဲ့ပင်ကိုသဘောပေါက်မသိတော့ဘူးကိုကကိုအမတ်ကိုဦးစားမပေးဘဲနဲ့ခန္ဓာဘာပြောမယ်ဆိုတာကိုတိဖို့ရတယ်တို့ကဘာလို့လားဆောင်းပါဘူးရှင်းတဲ့တဲ့ခါကျတော့နိုင်ရင်လည်းနာဖို့မတူတာလေအောင့်ရင်လည်းအောင့်ဖို့မတူတာလေအဲ့တော့မတူတာလေးကိုဘယ်သူကပြ။ဆောင်းပါဘူးကျွန်တော်တူနာနေပါတယ်ဗျာကျွန်တော်ယော့နာနေပါတယ်ဗျာကျွန်တော်အောင့်ပြီးနာသွားပါတယ်ဗျာကျွန်တော်ပြင်းပြင်းနဲ့နာပါကျွန်တော်ဈေးဈေးနဲ့နာပါတယ်ဗျာစသည်အားဖြင့်ခါလေးစူးပြီးတော့နာပါတယ်ခါလေးကျင်ပြီးတော့နာပါတယ်ခါလေးအောင့်ပြီးတော့နာပါတယ်ခါလေးပုံပြီးတော့နာပါလိုက်ကလေးဇာစနေတာကဘယ်ပြည့်နဲ့နာပါလဲနာတော့နာနေတာပါယောဂီရဲ့နာဟုတ်ခြင်းနာဟုတ်ခြင်းဟုတ်ပါဘူးအဲ့တော့နာဝင်မတူပဲနဲ့အဲ့ဒီပြောင်းလဲနေတာလေးကိုဘယ်သူကပြတာလဲအခုပြတဲ့အတိုင်းကိုကလည်းအဲမတူပါလားအဲဟုတ်အဲပြောင်းလဲနေပါလားအော်မတူပါလားအဲပြောင်းလဲနေပါလားအော်မတူပါလားအပြောင်းလဲနေတာပါလားလို့ခန္ဓာပြတဲ့အတိုင်းဘာလို့ကလဲဆုံးပြတာခန္ဓာပြတဲ့တိုင်းဆုံးပြပါဘုရားအဲ့ဒီလိုဆုံးပြချက်ချနိုင်တဲ့ဉာဏ်ကိုဝိပဿနာဉာဏ်လို့ခေါ်တယ်မှန်ပါပါဒါသူဆုံးပြတာကနာနာကိုဆုံးပြတာလားပြောင်းလဲနေတာကိုဆုံးပြတာလားပြောင်းလဲနေတာကိုဆုံးပြတာပါဘုရားမြင်မဲ့နဲ့ဆုံးပြတယ်လားမြင်ပြီးမှဆုံးပြတယ်မြင်ပြီးမှဆုံးပြတာပါဘုရားအဲ့ဒါသူကနာနာကိုဆုံးပြတယ်လားပြောင်းလဲတာကိုဆုံးပြတယ်ပြောင်းလဲတာကိုဆုံးပြတာပါဘုရားဝိညာဉ်နဲ့ပြောရင်နာနာကဒုက္ခဝေဒနာဗျာနာရာကဒုက္ခဝေဒနာနာရာပဲသိဝေဒနာနဲ့ညာနဲ့တွေ့တာနာရာပဲသိရင်ဝေဒနာနဲ့ညာနဲ့တွေ့တာဝေဒနာနဲ့ညာနဲ့တွေ့ရင်သမထဝေဒနာနဲ့ညာနဲ့တွေ့ရင်သမထပါဗျာဆိုလိုချင်တာရုပ်လို့နာနာမှန်းသိလိုက်လို့ဩဒါဒုက္ခဝေဒနာပါလားဒါဒုက္ခဝေဒနာပါလားလို့သိနေရင်သမထဘောပါလားဒါဒုက္ခဝေဒနာပဲဝေဒနာတုတ်ဝိဟာရတိဝေဒနာပဲလို့သိနေရင်သမထအနန္တကြံကြည့်ဘောဂဆိုရရပြောတယ်တခါကြောက်ဥလာဘူးလို့ကြီးတယ်ခင်ဗျားတို့ဝေဒနာရှိတယ်ဆိုတော့ဝေဒနာတွေ့ရမှာလားဝေဒနာရဲ့ဖြစ်ပျက်ကိုတွေ့ရမှာဝေဒနာရဲ့ဖြစ်ပျက်ကိုတွေ့ရမှာပါဗျာဝေဒနာရှိလို့ဝေဒနာတွေ့တယ်ရင်သမထဝေဒနာရဲ့ပြောင်းလဲနေပုံဖြစ်ပြီးပြက်နေပုံပြောင်းလဲနေပုံတွေ့တော့မှအဲမတူပါလားအော်မတူပါလားအဲပြောင်းလဲနေပါလားအော်မတူပါလားလို့ဘယ်သူကဆုံးဖြတ်ဆုံးပြတ်နိုင်အောင်ဘုရားပြခန္ဓာပါဘုရားခန္ဓာကသူ့တော်သူဆောင်နေတာနော်ဆုံးပါပါရော့လိုက်တိုးလိုက်အောင်းလိုက်တိုးလိုက်ကျင်းလိုက်တိုးလိုက်စသည်အားဖြင့်မတူပုံလေးတွေပြောင်းလဲနေပုံလေးကိုဘုရားပြခန္ဓာပါဘုရားအဲ့ဒါကိုဉာဏ်နဲ့တတတံတမိတံအဘောကိဉ္နံနဲ့ပါတော့ညွန်ပြမပြတ်တမ်းလေးအဲမတူပါလားအဲပြောင်းလဲနေပါလားအဲမတူပါလားအပြောင်းလဲနေတာပါလားဆိုတော့သူဆုံးပြတ်တာကနာရာကိုဆုံးပြတ်တယ်လားပြောင်းလဲနေတာကိုဆုံးပြတ်တယ်ပြောင်းလဲနေတာကိုဆုံးပြတ်တာပါဗျာအဲ့ဒါကိုပါဠိတော်ကဝေဒနာဝေခံပစ္စဝါဝေဒနာဝေဒနာကိုဝေခံပစ္စဝါကြော်၍ဝေဒနာကြော်တဲ့အမြင်ဆိုတာကအဲ့ဒီအမြင်ကိုပြောတာဝေဒနာကြော်တဲ့ဆိုတာကိုယောဂီတော်တော်များများသဘောပေါက်မှုလွဲမှားနေတာလေးရှိသေးတယ်အဲ့ဒါကဗာလဲဆိုနာရင်နာရာကြီးကိုအန်ချိပြီးတော့ထိုင်တာနာရာကိုအန်ချိတော့မှထိုင်လိုက်တယ်မပြောင်းမရွှေမလုံမစားစားတရားနဲ့ဒါကြီးကိုအန်ချိပြီးတော့မှတရားမှထိုင်နောက်ကြတော့ယောဂီတို့ရဲ့ဝေဒနာဆိုတာကသဘာဝလက္ခဏာယောဂီတို့ဘုံတို့တရားထိုင်တဲ့ပုဂ္ဂိုလ်မှဝေဒနာလာတာမဟုတ်ဘူးဗီဒီယိုကြည့်နေတဲ့ပုဂ္ဂိုလ်ကဝေဒနာလာတာဖဲရိုက်နေတဲ့လာတာပဲဟုတ်မလားလေအဲ့ဒါမို့နာမည်ရင်တတနဲ့တတပြီးပြန်နာမယ်။ကျင့်ပြီးရင်တတနဲ့တတပြီးပြန်ကျင့်မယ်။ဒုက္ခပြီးရင်ဒုက္ခဒုက္ခပြီးရင်ဒုက္ခအဲ့ဒါတဘာဝလက္ခဏာ။ဘာလက္ခဏာ?ဘာဝလက္ခဏာပါဗျာ။ဘာလက္ခဏာ?ဘာဝလက္ခဏာပါဗျာ။နာရာလေးတတတော့ရတယ်တဘာဝလက္ခဏာ။ဟုတ်ပြီနော်။တတနာကဒုက္ခဝေဒနာပြန်နာလာတာလား။ဒုက္ခဝေဒနာ။ဒုက္ခပြီးဒုက္ခဒုက္ခပြီးဒုက္ခကိုယ်မှာဒီနှစ်ခုပဲပေါ်မှာမှန်ပါဗျာဘာပုံရော
ာဒီကုပဲပေါ်မှာမျက်စိနားနှာခေါင်းလျှာမှာကြာတော့ဥပ္ပခာဝရဏပေါ်မယ်ဟာဒီမနောမှာကြာတော့သုံးနတ်တော်မနာဥပ္ပခာပေါ်မယ်ဗျာဟုတ်မလားဝရဏငါးမျိုးဗျာဒါကြောင့်ကိုယ်ပေါ်မှာကြာတော့နာရာရဲ့တက်တာရာကျင်နာရဲ့တက်တာရာအဲ့ကြောဒုက္ခဝရဏနဲ့ပတ်သက်လို့နားတဲ့ထုံနဲ့ကျင်နဲ့ကြိုက်တဲ့ကဲတဲ့ရားတဲ့အောင့်နဲ့ပူတဲ့အေးတဲ့လွတ်တဲ့ညင်းနဲ့တောက်နဲ့တင်တာဒုက္ခဝရဏပဲဟုတ်မလားအဲ့အဲ့ဒီကနေပြောရုံးလို့ဒုက္ခဝရဏကနာရာလေးတက်တာသွားတာအောင့်နာလေးတက်တာသွားတာကျင်နာလေးတက်တာသွားတာကိုဘာခေါ်လဲဒုက္ခဝရဏကိုယ်ပေါ်မှာဒီမျိုးပဲပုံမင်းတဲ့အဲ့ဒါကိုပါဠိတော်ကဒုက္ခတဟကတံကာယဝိညာဏံဒုက္ခတဟကတံကာယဝိညာဏံလို့ပါဠိတော်ကတို့ပြထားတယ်ကိုထင်းလို့ဆောက်ပြောလို့မဖြစ်ဘူးဗျာ။ပါဠိတော်ကလည်းရှိတယ်ခန္ဓာလည်းဒီတိုင်းပဲဗျာ။ဒါကြောင့်လို့ယောဂီတို့နာရာကိုအောင်ပေတေကတ္တပိလို့အဲ့တော့နောက်တော့သဘာဝလက္ခဏာအပြင်နာလုံးမကနာရာကလည်းတက်တာသွားတော့တက်တာသွားတယ်ဆိုတာကပါတော့ဒုက္ခဝေဒနာအစားထိုးသွားတာဒုက္ခဝေဒနာနေရာမှာဒုက္ခဝေဒနာအစားထိုးသွားတာဒုက္ခဝေဒနာနေရာမှာဒုက္ခဝေဒနာတရားကနေပြန်နာလာတော့ဒုက္ခဝေဒနာနေရာမှာဒုက္ခဝေဒနာစားလို့ပါ။ဟဲ့ဘာတွေကြောင်းလဲတာဝေဒနာတွေကြောင်းလဲပါ။ဘာတွေကြောင်းလဲပါ။ဝေဒနာတွေကြောင်းလဲပါ။ဒါပေမဲ့သူကတော့အဲ့ဒီနာရာကြီးကိုပဲဝေဒနာခြင်းနဲ့တက်တာရာကိုဝေဒနာလို့မသိဘူး။မှန်ပါပါ။အဲ့လိုမသိဘူးသူကတရားကိုပြည့်ပြည့်စုံစုံလဲသူမနာဘူး။ခိုင်းဆိုနိုင်အဲ့ဒါပေတိကတ်တတ်ထိုင်မယ်။မလုံးနဲ့မကုန်းနဲ့ငင်းငင်းမဖြုတ်နဲ့ဖြုတ်လိုက်ရင်ငရေပဲချူသွားတော့မှလားအပေလေးမချာသွားတော့မှလားဖယားကလည်းအဲ့ဒီလိုကြီးဟောထားတာမရှိဘူးညာဖယားအဲ့လိုမပြောတာပေတိကတ်တတ်ပြီးတော့မှဖယားအဲ့လိုမပြောတာဟုတ်လားအဲ့တော့ဒုက္ခနဲ့ဒုက္ခရဲ့အပြောင်းအလဲကာလလေးမှာနာရာကိုပေတိပြီးကတ်တတ်ပြီးလုံနေတော့ငါတော့အာအန်ချိတ်ပြီးလုံနေတယ်နောက်တလဲတက်တာသွားရောအဲ့ကြတော့မှသူကနာရာကိုအန်ချိတ်တာကိုနာရီမပြောက်မချင်းနာရီမပြောက်မချင်းဆိုအန်ချိတ်ချာနာရာကတက်လဲတက်တာတော့တော့ပါသေးတယ်အဲ့ကြတော့သူကပါတော့ဝေဒနာကြော်တယ်နာရီအောက်ဤတိုင်ပြီးတော့မှတက်တာလဲဒုက္ခဝေဒနာအစားလို့တော့အဲ့ကြတော့သူကပါတယ်ဝေဒနာကြော်အဲ့ဒီနီးနေတာဝေဒနာကြော်တယ်ဖဲသမားတွေဒီတိုင်းဝေဒနာကြော်တယ်မှန်လားအဲ့လိုမျိုးလေဝိညာဉ်ကြော်တယ်ဆိုအဲ့ဒါကြတာမဟုတ်ဘူးနာတော့နာနေနာမုံလေးရဲ့မတူဘူးပြောင်းလဲနေပုံလေးခန္ဓာကပြတာပြတော့နာတော့နာတယ်နာတော့ဒိုးနာလဲရောနာလဲအောင့်နာလဲချင်းနာလဲစူးနာလဲပေါ့နာလဲပူးနာလဲချင်းနာလဲလှုပ်နာလဲထုံနာလဲနာတော့နာနေတယ်နာမုံချင်းမတူဘူးဘာဖြစ်လာလဲပြောင်းလဲအဲ့ဒါကိုဒီကရုပ်တရားမြင်ပြီးတော့မှအဲမတူပါလားအပြောင်းလဲနေပါလားအဲမတူပါလားအပြောင်းလဲနေပါလားအော်ဒုက္ခသစ္စာတွေပါလားအဲမတူပါလားအပြောင်းလဲနေပါလားတော့ तू ကမြင်တဲ့အတိုင်းပါလို့နဲ့ဆုံးဖြတ်တယ်ခန္ဓာကလည်းပြောင်းလဲပြဉာဏ်ကလည်းပြောင်းလဲတဲ့အတိုင်းဆုံးဖြတ်တယ်ဆိုတော့ तू ကနာရာကိုဆုံးဖြတ်ကြတာပြောင်းလဲတာကိုဆုံးဖြတ်ပြောင်းလဲတာကိုဆုံးဖြတ်တာပါဗျာဘာဖြစ်လို့ပြောင်းတာမမြဲလို့ဘောဘာလို့ကြောင်းတာတော့မမြဲပါဗျာမမြဲတာကအိဋ္ဌမမြဲတာကအိဋ္ဌကြောင်းလဲနေတဲ့သဘောလေးကလက္ခဏာကြောင်းလဲနေတဲ့သဘောလေးကလက္ခဏာမမြဲတာကအိဋ္ဌကြောင်းလဲနေတဲ့သဘောလေးကလက္ခဏာကြောင်းလိုက်စမ်းအိဋ္ဌလက္ခဏာအိဋ္ဌလက္ခဏာအဲ့ဒါပဲလက္ခဏာမြင်မှနိဗ္ဗာန်ရတယ်အဲ့ဒါကြောင်းလားမှန်ပါဗျာအဲ့တော့ကကြောင်းလဲနေတယ်ကျန်တယ်အဲမတူပါလားအဲပြောင်းလဲနေတာအော်မတူပါလားပြောင်းလဲနေတာတော့ညက်နဲ့ဆုံးတဲ့ချက်ချနေတော့နာရာကိုဆုံးပြတ်ကြတာကပြောင်းလဲနေပုံကိုဆုံးပြတ်တာပြောင်းလဲနေပုံကိုဆုံးပြတ်တာပါဗျာအဲ့ကြောင့်ဝေဒနာဝိခံပစ္စဝါပါဠိတော်ကဝေဒနာဝေဒနာကိုဝိခံပစ္စဝါကျော်ယွေယွေလို့ပါတယ်ဗျာဝေဒနာကိုကျော်ပြီးတော့ဝေဒနာရဲ့ပြောင်းလဲနေပုံဖောက်ပြန်နေပုံပြောင်းလဲနေပုံဖြည်းဖြည်းပြတ်နေပုံဒါကြောင့်မလို့အဲ့လိုပြောင်းလဲဖောက်ပြန်ဖြည်းဖြည်းပြတ်နေတဲ့သဘောလေးမလို့ဝိပရိနာမလက္ခဏာဒုက္ခသစ္စာလို့ပဋိသမ္မိတာမဲ့ပါဠိတော်သစ္စာနဲ့36ချက်ဒုက္ခသစ္စာနဲ့4ချက်ရဲ့နံပါတ်4ခုမြောက်ဝိပရိနာမထာနေ
တဲ့အဲ့ဒီမှာမြတ်စွာဘုရားကဘာပြောတယ်လဲဒုက္ခတဒုက္ခသစ္စာဤအဲ့နာနေတာလေးကဟုတ်လားလေနာနေတဲ့သဘောလေးကဒုက္ခဝေဒနာနာနေတဲ့သဘောလေးကဒုက္ခဝေဒနာနာနေတဲ့သဘောလေးကဒုက္ခဝေဒနာနာတာကိုသိဒုက္ခဝေဒနာကိုသိတာပဲဟုတ်လားနော်နာတာကိုတွေ့ရင်ဒုက္ခဝေဒနာအောင်နာကိုတွေ့ရင်ဒုက္ခဝေဒနာခြင်းနာကိုတွေ့နေရင်ဒုက္ခဝေဒနာပူတာကိုတွေ့နေရင်ဒုက္ခဝေဒနာမှမင်းနဲ့နော်ဒါဝေဒနာကိုတွေ့တာဒုက္ခသစ္စာဆိုတာတဲ့ဒုက္ခတဒုက္ခသစ္စာဤဒုက္ခသစ္စာကဘယ်ဟာကိုပြောလဲဆိုရင်တဲ့ဝိပရိနမထောအရှိခန့်ခိုင်မတည်နိုင်ပဲရိမ့်ရိုင်းပြူကွယ်ဖောက်ပြန်ပြောင်းလဲပျက်စီးနေရတဲ့အနဲ့သဘောတည်၎င်းနဲ့ဒုက္ခသစ္စာဆိုအဲ့ပြောင်းလဲနေတဲ့သဘောလေးကိုပြောတာဟုတ်နာနေတာကဒုက္ခပဲနာဘုံလေးမတူပဲပြောင်းလဲနေတာလေးကဒုက္ခသစ္စာမှတ်တာအလုံးမတန်သိဘူးလေနာနေတာကဒုက္ခပဲနာဘုံလေးမတူပဲပြောင်းလဲနေတာကဒုက္ခသစ္စာဒုက္ခဝေဒနာကိုတွေ့ရင်သမထဒုက္ခဝေဒနာကိုတွေ့ရင်သမထဝေဒနာရဲ့ပြောင်းလဲနေတဲ့ဒုက္ခသစ္စာကိုမြင်လိုက်မှဒုက္ခသစ္စာဒါကြောင့်ဖြစ်တတ်တာပါသစ္စာဒုက္ခသာဘုရားရာဗျာရှင်းလို့ရှင်းလားရှင်းပါရဲ့ဆိုကြရမေးသွားတဲ့စကားလုံးကကြည့်ပါလားဖြစ်ပြက်ကဘာသစ္စာဒုက္ခသစ္စာဖြစ်ပြက်ဆိုတာဘယ်ဟာပြောလဲခုနပြောင်းလဲနေတဲ့သဘောလေးကိုပြောတာဗျာမရဏစကားနဲ့ပြောမှဆိုတာတန်တတိမရဏလို့ခေါ်တယ်တန်တတိဆိုတာကနိုင်နာလေးစက်လိုက်ပေါ်နေတာကတန်တတိနာဘုံလေးမတူပဲပြောင်းလဲနေတာကမရဏပေါင်းလိုက်တော့တန်တတိမရဏဒါကြောင့်အခုလို့ငါရဲ့မင်းကြီးတရားစကားလို့ပါလို့ဆိုရင်တော့ဘုံလို့ဟိုပေးချင်တယ်တော့အများကြီးပေါ့တို့တော့ပေးရမယ့်အချိန်ကလည်းမလွန်လောက်တဲ့အတွက်အပြည့်ဝကိုမပေးနိုင်ကြဘူးပေါ့ဗျာနော်ဒါဘုံလို့ရိတာကြီးမှတော့အခုဒါနောက်တော့မိသားစုနိဗ္ဗာန်ကုသရဏအတင်းတို့အတင်းသားများရဲ့အာကုညီပတ်ဖို့စောင့်ရှောက်မှုနဲ့အတူတကွလားစင်လားစင်မှတရားစကားပေါ်နေရယောဂီ200 300 400 500ငါးတိုင်းလာတိုင်းလာတိုင်းရှိတယ်ရှိတော့အဲ့ဒီမှာကျတော့အေးအေးချမ်းချမ်းလေးပဲဒါယောဂီတို့ရဲ့ရှင်ဘုံရှိကံလည်းပါတာပေါ့။ဒါယောဂီတို့ကိုယ်တိုင်လည်းပဲတန်ဖို့ကုညီစောင့်ရှောက်ထားတာပေါ့လေ။ဒါကြောင့်ဟောမှာဆိုလို့ယောဂီတာအန်တရားထားရတဲ့အားလုံးဒီမှာတရားစခန်းဝင်ဖို့တဲ့ပုံစံတွေဒီမှာတော်တော်များများရှိနေတယ်လို့ထင်ပါတယ်။အဲ့တော့ဒါအခန်းကမှာအခန်းဆိုလို့ရှိရင်လည်းအေးအေးချမ်းချမ်းလေးပဲဆိုအာဖက်ဖက်ကနေတော့မှရေးပြီးစတယ်အပြင်ပြည့်ပြည့်စုံစုံလုံလောက်အောင်မျက်မျက်တတဖြစ်အောင်ထားပေးတယ်။နောက်ဘိုးတိုင်းပြီးတော့တိတ်အသက်ကြီးတဲ့ပုံစံတွေအဘုံတော့ဒီအနာမှဆိုတော့ဒီအာယုဇောနဲ့ပတ်သက်တာလို့ခါယူလူယူစတဲ့အချိန်ခွဲစိတ်ထားတာစတိတောက်ထားတာတချို့ကျတော့အယုတ်မှပြဿနာတက်နေတာတချို့ဆရာဝန်ကြီးတွေကအောင်ဇောလေးဖြစ်ထားတဲ့အတွက်ကြောင့်တိမနကုမထိုင်ခိုင်းတာလေးအမျိုးမျိုးပေါ့ဗျာအဲ့ဒီပုံကိုယ်တွေအတွက်တော့ဘုလိုကလထိုင်လေးတွေပြစ်နှံ့နေတဲ့အလုံးစစ်စင်ပေးထားတယ်အတင်းအဓမ္မစွကြည့်ဖို့လို့ခိုင်းအမှန်တော့ဝိပဿနာဆိုတာခန္ဓာပေါ်နှလုံးသွင်းမှာအကြာကြီးထိုင်နိုင်ဖို့ဝိပဿနာပြောတာပေါ့အကြာကြီးထိုင်နိုင်ဖို့အလေးချက်လုပ်နေတာယောဂကျင့်စဉ်အတိညာမပါပန်းနဲ့ဣရိယာပုရှေ့ရှေ့ထိုင်နေတာဒီယောဂကျင့်စဉ်ဝိပဿနာဆိုတာပညာ၏ဝိမုက္ခခေါ်တုတိမဓမ္မထိတိဉာဏ်နသစ္စာနိဗ္ဗာန်ဉာဏ်ဝိပဿနာကဉာဏ်ပညာရဲ့အလုံးအဲ့ဒါအခြေခံနားလည်ရမယ်ဘုရားဓမ္မတွေအချိန်ကနားလည်တဲ့အခါကျဣရိယာပုရှိရှိကြကြထိုင်နိုင်ရင်ဝိပဿနာလို့ထင်မယ်မဟုတ်ဘူးအဲ့ဒါယောဂခြင်းစဉ်အဲ့ဒီဣရိယာပုရှိရှိထိုင်ပြီးဘာအသိဉာဏ်မှမပါဘဲနဲ့ထိုင်တာဒီကနေ့ဒီအိန္ဒိယနိုင်ငံကစာဘူးကြီးတွေွားချီ3လ6လတနည်းတော့ထိုင်တာွားချီဂရိတိရှိတယ်အဲ့ဒါအိန္ဒိယမှာဂရိတိစာဘူးကြီးတွေဂရိတိရှိတယ်ခန္ဓာကိုယ်ကယဉ်ညစ်တော့တဲ့အဲ့လိုကိုထိုင်တာတို့ဟဲ့ဒါမဲ့အရိယာဖြစ်လာတော့မရှိဘူး။ဘာဖြစ်လို့သူတို့ခြင်းစဉ်ကအရိယာဖြစ်ရမယ့်ခြင်းစဉ်မှမဟုတ်တာ။ခန္ဓာကိုယ်တွေမှာစင်ကျင်တာတို့သုံးသပ်တာတို့ယုံနာကွဲတာတို့ကြောက်ကြွကြည့်တာတို့ဖြစ်ပြက်နေတာတို့ပညာဓမ္မကွဲတာတို့ဘာမှမပါဘူး။သူကအထိုင်နဲ့လေ့ကျင့်တာလေ။ထိုင်နေထိုင်တာကတော့24နိုင်ပြည့်အောင်ပြည့်နေတဲ့မြန်မာပြည်ကယောဂတိထိုင်တာလောက်ကတော့9နိုင်ဆက်လိုက်တော့15နိုင်ဆက်လိုက်တော့24နိုင်ဆက်လိုက်တော့ဂုံလုံးမနေကြတာပြည့်အောင်ပြည့်နေတဲ့အဲ့ဒါယောဂခြင်းစဉ်ပါကြည့်တယ်လေဘောဂအရှင်ပါဗျာ
နာ24နာရီ7နာရီသာပြောနေတာရုပ်မေးမသိနာမေးမသိပညာမေးမသိပရမတ်မေးမသိအဖြစ်မေးမသိအပြတ်မေးမသိဒုက္ခသစ္စာမေးမသိဘာမှမသိတဲ့ငုတ်တထိုင်နေအဲ့ဒါအသိဉာဏ်ပါပါနဲ့ငုတ်တထိုင်ရင်ဘာချင်းစင်ဘာချင်းစင်အခုဘုံဘုံပြောတာတဘောမပေါက်ရလားဘာပါလဲကျန်တဲ့ဝိပဿနာကွယ်ရလားကျန်တဲ့ဆိုရင်ဘုရားကောင်းတဲ့ပြတာကအမှန်တကယ်တော့ယောဂီတို့ကိုယ်တို့ကြိုးစားအားထုတ်ကြတယ်ဆိုတဲ့နေရာမှာဥတ္တိချက်ကတော့နိဗ္ဗာန်အဲ့တော့နိဗ္ဗာန်ရောက်ကြောင်းကိုချက်နဲ့နေရာမှာဆရာကောင်းသမားကောင်းတွေကတော့ဒီစနစ်တွေပြီးမှာပဲဒါပေမဲ့မိမိจิตသုံးသူရဲ့ဇယိုက်အားလျော်စွာမဟုတ်ချက်စင်လေးမျိုးအဲ့ဒီချက်စင်လေးမျိုးကဘာလို့လဲဆိုတော့နံပါတ်1ကဒုက္ခပရိပဒါဒါနပညာစင်စင်ရဲ့ရဲ့လဲခြင်းရတရားဥတရားမြတ်ရောက်ကြတော့နေတယ်ဟုတ်ပြီနော်အဲ့ဒီကြတော့ဒုက္ခပိပ္ပာစင်စင်ရဲ့ရဲ့ခြင်းရတရားတို့တရားမြတ်ရောက်တော့မြန်တယ်ဒီဒီတစ်ခုဘောနော်ဒါလေးမှတ်ထားတယ်အဲ့တော့စင်စင်ရဲ့ရဲ့လဲခြင်းရတယ်တရားတို့တရားမြတ်ရောက်ဖို့နေတယ်အဲ့ဒါဘယ်လိုပုဂ္ဂိုလ်မျိုးတွေလဲလို့ဆိုတာကကြတော့စင်စင်ရဲ့ရဲ့ခြင်းရတာအချက်နှစ်ချက်ရှိတယ်အချက်နှစ်ချက်မှာနံပါတ်1အချက်ကဝေကျွေးကြနံပါတ်1အချက်ကပါလဲဝေကျွေးပါဗျာနံပါတ်1အချက်ကတော့ကိလေသာဒုလို့နမနေချက်ကပြေပါဘူးပါဗျာ။ဒါနဲ့ချက်လဲ။ချက်ပါဗျာ။စင်စင်ရဲ့ရဲ့ကျင်းရခြင်းအချက်နှစ်ချက်ပေါ့နော်။မှန်ပါဗျာ။အဲ့တော့ဝိသေးကြောင့်ဆိုတာကဒုဗျာအလောင်းတော်နုစဉ်ကာလတုန်းကတဆူသောမြတ်စွာဘုရားကပွင့်တော်မူပြီးတော့မှဘုရားတို့ဒုံးဆိုင်တိုင်းပေါ့ဗျာဆရကဘိက္ခုစာရိကံဆိုတဲ့အတိုင်းလက်လက်တရားဟောနေဒုဗျာအလောင်းတော်လို့နေရာရ။မြို့ပိသားရောမြတ်စွာဘုရားတရားဟောဘုရားအလောင်းတော်လေးရတဲ့ဟိုတငယ်ချင်းနဲ့သူဘောပုံသားလေးကမတရားလေးလာနာနာနေနဲ့သူတငယ်ချင်းကဘုရားအလောင်းနဲ့တူတယ်တငယ်ချင်းအခုတို့တရားဟောပြနေတဲ့မြတ်စွာဘုရားက6ရက်ထဲကျင့်ပြီးဘုရားထက်တာမောင်းဟိုတငယ်ချင်းလည်းလည်းဂုံယူလို့ပြောတာနော်အဲ့ဒါကိုတို့မြတ်စွာဘုရားဘာအလောင်းတော်ကဘာပြောလိုက်တော့နဲ့တူတောင်6ရက်ထဲနဲ့ဘုရားဖြစ်တဲ့မင်းငါအလက်ကျချင်တာ6နှစ်ကျင်ပြန်မယ်အဲ့လိုပြောလိုက်သူတော်6ရက်တည်းနဲ့ဘုရားပြန်အောင်ဖြစ်တဲ့ဒီမောင်မိငါလက်ကြကြည်တယ်6နှစ်ချင်းပြမယ်လို့ပြောခဲ့တယ်ဝစီဗေဒာဒီတိုင်းရှာဒါတော့သူ့လက်ကြတာဘယ်နှစ်ချင်းရအောင်6နှစ်တော့ပေါ့ပေါ့ပါပါချင်းရတာမဟုတ်ဘူးနော်မစားမတောက်မပေါက်မယုံမထတတ်ကချင်းလိုက်ရတာချင်းလိုက်ရတာရည်ရွယ်ချက်ကတော့အလုံးကောင်းတပ်ပညာဉာဏ်တော်ကြီးရဖို့တရားလေးကိုကဲ့တင်ခြင်းလို့သစ္စာအသိဉာဏ်ဖြန့်ခြင်းလို့တပ်ပညာဉာဏ်တော်ကြီးရခြင်းလို့တိတ်ကောင်းတဲ့ဆန္ဒဟုတ်ပါလားလေအလုံးစုံချက်ရတဲ့ဝရိယတဏ္ဏဝရိယမဟုတ်ဘူးနော်6နှစ်လုံးမစားမတောက်မပေါက်မလို့ကိုခက်လောက်ကတော့ပြင်းအောင်ပြင်းနေဟုတ်လားလေကဲအဲ့ဒီလောက်ထိရွတ်ရွတ်ချင်ချင်ကြီးလောက်တာတော့မှနောက်ဆုံးအာအင်းတွေပြတ်တောက်တော့မူးမိုက်မိတ်လဲပါတို့ကလေးလောကစကားပြောနေတာရှိတာပဲရေအသက်တမနဲ့ထမင်းအသက်ရေရေရေမတော့ရင်တမနဲ့တောင်သိနိုင်တယ်လို့ပြောတယ်ရေအသက်တမနဲ့ထမင်းအသက်ထမင်းမစားအာဟာရတပ်ပေတတအာဟာရဖြစ်ကြည့်ကြတတ်တော်ဝါရီအာဟာရကိုမြည်ပြီးတည်ရဲ့ဘုရားလည်းတရားဟောပါတယ်တက်ကောင်းပြီအဲ့တော့တဘာဝကြောင့်တွေးကြည့်ကြရည်တဲ့တမနဲ့ထမင်းတဲ့ခွန်ရဲ့တရက်မို့လို့တလမပေးလိုက်တော့ဗျာရည်တလမတော့ပါဘူးဗျာကထမင်းတလမစားရဘူးဗျာဘာဖြစ်မှာသိမှာအော်ဘုရားအလောင်းတော်ကြီးတန်းဘယ်လောက်ပါ6နှစ်ပါဗျာသိပါတော့လားဝိจุยမှတ်တာဝိจุยဆိုတာသိဖို့မဟုတ်ခံရဘူးအဲ့ဒါမှတ်တာဝိจุยဆိုတာဒီလိုပုံမလို့ကြတော့အမလေးဘဝကံနဲ့မှာအကျိုးပေးကောင်းတဲ့ကံကြတော့ဟိုအပူဆိုအပူနှွေးဆိုနှွေးအေးဆိုအေးမဆောင်ဘူးလို့ပါနှွေးဖို့လို့ပါနဲ့အမလေးနှွေးမှုဆောင်ရည်ဒီလိုအဲလောကပညာတွေနဲ့တစ်ခါတည်းအမျိုးမျိုးဖြာလို့အဲယာကုန်းနဲ့ပါနဲ့အပူနဲ့အဲ့နဲ့အေးနဲ့အဲကုန်းနဲ့ကုန်းနဲ့တို့တောင်းနေကြတာဟိုလမ်းဘေးကလည်းဝင်ကျွေးကြောင်းမလို့အမက်ပုံမမတောင်းစားအမက်ပုံကကောက်စားနေယူနမ်းပြီးတော့တုံးလုံးကြီးနေတဲ့ပုံကိုတို့ငယ်ငယ်တွေကတုံးလုံးကြီးနဲ့အကျူနမ်းပြီးဒီအမတ်ကနာဝိသေကြောင့်မတလုံးနေလာတဲ့အယူဟမ်ညွေလဲတုံတုံငိုးလဲတုံတုံစောင်းလဲတုံတုံတလုံးနေတာသိပါလားသိဘူး
တို့တလောက်ပြုစုယူရနာသွားမယ်တင်ညာကိုတတိုင်းသားလေကိုယ်ကနာကရှိလိုက်နာကိုယ်ကခေါင်းကကတ်လိုက်နာကိုယ်ကဘိုက်ကနာလိုက်နာသွားလိုက်ရတဲ့စေကံဆိုတာရှာရမြတ်ကိုသမျှဟမ်စေကံနဲ့ကိုမပြရဘူးပေါကောရလာရဲ့ပေါကောကြီးအမတ်ပုံပဲနေပြီးတော့မှတော့နေဘူးအဲမိုးရွာဆိုနေဘူးအချောက်ကွာနဲ့ဟမ်တရိစ္ဆာန်တာကာလောက်နေနေရတဲ့ပေါကောတိမာတော့လားဆိုတော့မတိမာဘူးတို့နေနေသေးတာဒီနေ့ဒီမမာနန်ကြီးနဲ့သွားလာနေတယ်အားလုံးဝိကျေရောမတ်တာဗျာဝိကျေဆိုတာဖေမဟုတ်ဘူးခံရပါဘူးဘောပေါက်လာရင်ကိုယ်ဒီအမေရိကန်ကယ်လီဖိုးနီးယားပြည်နယ်အဲဒီလော့ဂျလစ်စ်ပေါ်မှာအဲ့မှာအဇူဇာမျိုးဆိုတာရှိတယ်အဲ့မှာဝိကျေစကမ်းမပွက်တာခုနကကြာအဲ့မှာဒီမိုင်းတယောက်ဆိုလို့ရှိရင်ဘိုးကြီးပါကြည့်အဲ့ဒီမှာအဲ့မှာဒီမိုင်းတယောက်ဆိုလို့ရှိရင်ခါတဲ့ဒီအုံနောက်ကျုပ်နဲ့ယောဂဖြစ်တာလေအဲ့မှာဘိုးကြီးကအဲ့တော့ကြည့်ပြီးတော့မှမေးလိုက်တာအော်ဒီမေလိုရအတက်ဘလောက်ကို90နဲ့မှရှင်းရှင်းပြီးတဲ့အခုလိုအိပ်ရတဲ့မှာလေသူကအနာအဝင်လေးထွက်နေတော့ရှိတယ်အုံနောက်ကလုံးဝအလုံးမလုပ်တော့ဘူးလုံးဝလှုပ်ရှားလို့ရတော့အိပ်ရတော့ကလဲအာခါလဲဟိုနေလုံးကလည်းတည်နေပေါ့ဗျာအဲ့မှာတခါလဲဝင်လေးထွက်နေတယ်ရှိတော့အဲ့လိုနေသားသမီးတွေကပြုစုနေရတာဘုံညာမေးကြတယ်မေလိုအိပ်ရလို့အခုလိုအိပ်ရတယ်လဲဘလောက်ကြာပါ့မလဲ28နှစ်ရှိပြီဗျာအမလေးချစ်တာဝွကျွေတူဝွကျွေလည်းဘလောက်ကြီးတယ်တွေးကြည့်အမလေးဒါဘုံလို့ဒီဒီညီမလေးတို့ပါပဲတော့တကယ်ကြီးအမောင်ရဲ့နှမလေးတို့ပါပဲဒါဘုံလို့တာနာပြုခဲ့ကြတယ်အာဒီဟိုပင်ဆရာလေးဆိုလို့ရှိရင်အုံနောက်ကျုံနေရောတာဖြစ်ပါတယ်ဟာတကယ်ပညာတော့ပညာတော့အုပ်စောယူချောအောင်မလေးလူဘဝကလည်းတကယ်လူချမ်းသာအတိုင်းဝမ်းနောက်တာငါမရောက်လာတဲ့အခါအလုံးမတန်ထက်မြက်တာ။အာစာပေပရိယတိအလုံးနဲ့တော်တာ။ပရိယတိသာသနာကြီးကိုဟောပင်ပရိယတိသာသနာကြီးကိုတည်တော်တာ။သူ့မှာဒေါညာနေတိဆိုတာမြင့်ချံ။အဒီမြင့်ချင်းနာမှာတမေရိုးတဲ့တိလရှိသာသနာ။အလုံးမတန်ခံရထဲဝါလာ။အလုံးမတန်တိလသမားကြီးပြည့်စုံတဲ့တညီမလေး။ငါမတခိုင်မလို့စာအုပ်ထွက်တာ။တော်တော်တော်တဲ့ညီမလေး။အဲကြီးစံဝိကျွေးရဲ့အကြောင်းလို့ဟောကအုံနောက်ကျုံနဲ့ယောဂဖြစ်တယ်လို့။မတုံနေကောက်ဝဲမှာ။ဒါတိရတော့အုံချုပ်ပေါ်လာ။ဘုလားကလည်းချုပ်သွားကြတာ။ဟဲ့။အဲ့ဒါမျိုးဝွကျွေး။ဒါကြအစ်စီဝါကိစ္စတတ်တတ်မှကောစင်ညာမရဏန်တူဝေနိုင်တော်တင်ရတဲ့နာမဟာတိရဏမစ္စုနာကိုဘယ်နည်းပဲကြည့်ဘယ်ကလာဘယ်ညာဘယ်ရောက်တာဘယ်လိုသိမှာဘယ်လိုသိရော။သိပါပါဘူး။အဲ့တော့အမွေးနဲ့အတေချာအနာမဥရင်အားထုတ်ဆိုတာအဲ့ဒါပြောတာ။မိတိုင်းကောင်းများအားထုတ်တယ်။ဒါကြအဲ့ရပြန်ကိုက်ရောက်သွားမှဘာမသိညာမင်းတော့အားထုတ်ချင်လို့ရပါအောင်လား။ကျူသာပါနော်ကောင်းပြီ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 ဒါပြလို့ရှိရမှာပင်ပင်ပန်းပန်းစင်စင်ရဲရဲချစ်နေရတာဘာကြောင့်လဲဝိညာဉ်ပါဘာနဲ့ချစ်ချစ်မလိုက်တော့နောက်တစ်ချက်ကဝိလက္ခမုံဆုအာဝိလက္ခမုံဆုတော့လေတွဲကနေခါရမျက်စိလေမျက်စိလေပြီးတော့ရေရစာရေနတ်အရေရှာရင်ကတဲလေးတုံးပြာတဲတွေ့တော့တက်ရှိလူရှိမှတွတ်ရှာအာပတိပဲအဲတဲလေးရှိမှအာရေတွေ့အာရေတော့ဆက်ဆက်လေးရေတော့ခါလိုက်တာကိုင်းရမမြောက်ခါလို့ဝန်ကုန်းကနေလေဟာဆောတော့ဟိုကြည့်ဒီတဲလီဗယ်လန့်တဲ့ကတန်ငါတော့ဟောက်တွေ့တာဟဲ့ခုံကြီးတွေသူများကြည့်တာစားတော့ရင်လေးတော့ခတ်ပေါ်မရထုံးစံတိုင်းပေါ့အဲ့တော့ဝေဘာနဲ့ဟုတ်ခတ်လိုက်တာပဲဟိုတန်ငါကချစ်တယ်ဒီတိုင်းဘာများဖြစ်ပါလဲနော်တပြစ်တော့တောင်းနေတော့ကျောင်းသူကမ္ဘာကျောင်းလေးပေါ်ကတဲလီပေါ်ဆင်းလာဒရာကြီးဘာဖြစ်နေတာလဲအပါပြရမှာလို့ကိုတော့ဒီမှာရေစာလို့ရေစာလည်းမပြရေတော့ပါလေရေဒီမှာမဇက်ဇက်နဲ့မှရေဒီချတာတော့လည်းပါလားအာကိုတော့ကြောင်းကြောင်းစားလို့ဒီမှာခတ်တာရေကိုမရဘူးဟုတ်ရာအရှင်မြတ်ကြီးရဲ့မျက်လုံးနဲ့ကြည့်လိုက်တော့ရေကဇက်ဇက်နဲ့ပြရေကဇက်ဇက်နဲ့ကြာဟောသူခတ်တယ်ရေကဇက်မှမရဆိုတော့အရှင်မြတ်ကြီးကကြည့်လိုက်တယ်အော်ဒီလူတော်တော်အကုသို့များနေပြီလေအာကုဒုံများနေပြီပဲဒါအာကုဒုံများအကျိုးပေးချင်တိုင်အဖို့အပေါင်းတင်းနေတာလေနော်ရှိတာတော့မစားနိုင်တဲ့ဘဝရောက်ရတယ်ရှိတာကမလဲလေမစားနိုင်တဲ့ဘဝအဲ့မစားနိုင်တဲ့ဘဝရောက်မှလည်းပေါင်ဝင်ခြင်းကတရားလေဗျာစားနိုင်တဲ့ချိန်ဘယ်သူမှမဟုတ်ဆွဲပြီးအိမ်မတက်ကြလားဟင်အဲ့မစားနိုင်ဘူးအဲ့ကြကြကရောက်ပြီးဆေးရုံပေါ်ရောက်ပြီးပိုက်တွေတန်းလန်းပြီးအဲ့ကြမှာဆွဲလာပြီးမုံပုံးပြီးတော့အထုတ်ပြီးတော့အရေးပြီးတော့ဟမ်အကောင်လုံးတက်က
လာတာဒါကသမီးရနေနိုင်ငံခြားပါလားသူကသလိုဆိုင်ဝင်လာတာသလိုဆိုင်ဝင်လာတယ်ပြောတယ်ကိုလာမစားရဘူးဒီလာတဲ့ငွေချင်းအရင်ကောက်ကောက်မလို့လာတယ်လို့လာလာပြီးတာပေါ့ဟိုကလည်းဆရာဝန်ကပြောတယ်မတည့်ဘူးတဲ့အဲ့တော့မြင်သာမြင်ရမြင်ရမတတ်တဲ့အဲ့တော့မြင်သာမြင်ရမကျင်ရတော့ဘာဖြစ်တော့ငါ့လာပေါ့ဘာဖြစ်လာတော့ငါကွယ်နွယ်တယ်ပါအဲ့ဒါအဲ့ဒါကြက်ပိုက်မကောင်းပါဘူးငါဘွားလွဲပြီးတော့ပြင်လာတော့တချို့ရေကမစားရဘူးကြာဟုတ်တယ်မလားရေအဲ့ရှိရေမစားတာပါတော့ဝွချွေရှိရေမစားတာပါတော့ဝွချွေပါဗျာဝွချွေပဲဟိုမှာရှိရှိတဲ့ရေကိုမတော့ပါဘူးဆိုတော့အော်ပုပ်ကူကြီးနဲ့အောက်လို့များလိုက်တာအဲ့ဒါနဲ့တကလည်းအရှင်ပြန်ကြည့်ရပြပြပြဆိုခွက်ကလေးယူကမှခတ်ပြီးတော့တော့ရတယ်ဗျာတော့သူခတ်တယ်ရေကခန်းကုန်တယ်ကျောက်ဆရာကောင်းလိုက်တာအဘူညာအဲ့မှာသူလက်ပြကမှာအာလို့တော့လက်မှာပြန်ကြောက်ပါပြန်ပြီးတော့တင်ငန်းဖို့ပြပါတော့ဗျာတရားထုတ်ချင်ပါပြီဗျာအေးအထုတ်တာပေါ့ဝေးလိုက်တရားအထုတ်တော့ယောဂီတို့ရဲ့ခုနကအာယုံတွေကတတ်ခဲ့တာတွေဖြတ်ခဲ့တာတွေပရိသတ်တွေမသိမရှင်းလုပ်ခဲ့တာတွေကိုယ်တိုင်မိကိတိစားခဲ့တာတွေရောင်းခဲ့တာတွေဝယ်ခဲ့တာတွေအဲ့ဒါတွေအဲ့ဒီအာယုံချမ်းတွေကြီးပေါ်ပေါ်လာတဲ့အခါကျတော့တမန်ကြီးကတော့မရနိုင်ဘူးဖြစ်ပြတာမမြင်နိုင်ဘောဗျာမြင်နေတဲ့အခါကျလူထွက်မယ်ဖြစ်လာဇောပြစ်လာဇောပြစ်လာတဲ့အခါကျတော့အဲ့ဒီမှာတကလည်းလူထွက်မယ်ဆိုတော့အရှင်မြတ်ကြီးကနေရမိနေပါတယ်နော်တခုမှပြအဲ့ဒါခေါင်းလေးတောက်ကြပြန်လာပြီးတော့မှအဲ့ဒီမှာအားထုတ်လိုက်တာဘယ်လောက်နေအားထုတ်လဲဆိုလို့ရှိရင်လေဒီအိတ်ငိုက်ပါမှဆိုလို့တော့ကိရခွေယူတစ်ခါလဲခေါင်းမှာအဲ့ကိရခွေကရေစိတ်လာတဲ့ကိရခွေတော့ရေကြီးဇဲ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 အိတ်ငိုက်မှဆိုလို့လေအဲ့ဒါရှောက်ချင်းဣရိယာပုံနဲ့အားထုတ်လိုက်တာကလေးချေပွားရတယ်အကုန်လုံးကွဲအပ်ပြီးတော့မှလည်းအရေးကိုလည်းလာပြီးတော့တွေးနေဖို့ဖြားနေတာအဲ့လိုဒီပါတော့တာအဲ့လိုမတည့်ရရှုလို့မရတော့တာလေမထောက်အဲ့တော့ရှောက်ချီဣရိယာပုနဲ့ရှုတဲ့အခါမှာလဲသွားမှဆိုလို့လည်းတစ်ပင်ကိုကြိုးစားကစားချင်ခါကိုကြိုးစားကစားချင်အဲ့လိုလှည့်ပြီးတော့ရှုတာပြင်းပြင်းထန်ထန်ကိုလုပ်ယူပါဟာအာယုံဓမ္မတွေလားခါလက်တန်အာနာပါနကိုပြင်းပြင်းထန်ထန်ကြီးရှူချက်ချူချက်ချူချက်ချူချက်ပါလို့တော့ဟိုဘက်ကတက်ခဲတာလေးဖြတ်ခဲတာလေးအဲ့ရောင်းခဲတာလေးဝယ်ခဲတာကိုယ်ကမိခင်စားခဲတာအဲ့ဒီအာယုံဂျမ်းကြီးတွေကပေါ်ပေါ်လာတာအဲ့ဒီအာယုံဂျမ်းတွေကိုပျောက်သွားအောင်ဆိုတော့မှမိလက်ခယန္နာကဒါလို့ပါလေပြင်းပြင်းရှူပြင်းပြင်းရှိုက်ဟိုဒေါကစကားရှိတယ်နတ်ဂျမ်းရင်ဓာတ်ဂျမ်းနဲ့ပုံမှန်ရမယ်ဟုတ်ပါလားအဲ့တော့ကိလေသာကဂျမ်းတော့ကျင့်စဉ်ကလည်းကျမ်းပြရတယ်ကိလေသာကကျမ်းတော့ကျင့်စဉ်ကလည်းကျမ်းပြရတယ်ဒါပေမဲ့သူကျင့်စဉ်ကျမ်းကျမ်းတန်းတန်းကျင့်ရတာပါလေသူ့ရဲ့ဘဝအကျိုးတွေကကျမ်းတယ်ကိလေသာကလည်းကျမ်းတယ်သူ့ရဲ့အတ္တကိုဝမ်းကြောင်းကလည်းကျမ်းတယ်ဒါကြောင့်ကျမ်းကျမ်းတန်းတန်းကျင့်လိုက်ရတာသူ့ကမ္မထန်နဲ့သူ့ကျင့်စဉ်နဲ့ကြိုက်လဲကြိုက်ပါအိန္ဒြေလဲထိုက်ပါဟောမိလကမဟုတ်ဘူးတောတာပါတကယ်အနာကရဟန္တာဖြစ်တာပဲဗျာရှင်းလားရှင်းပါပြီ။အာကျန်ရတဲ့လမ်းကြီးချင်းလို့ပြင်မင်းမမဆစ်စစ်ရဲချင်းလို့တရားတရားမဲ့ဘယ်ရမလဲသွားပြောလို့မရဘူး။ရှင်းပါပါ။သူ့ရဲ့ကံကျမဝွကျွေးတာအဲကျန်ရန်ကြီးချင်းမှရမယ်ဝွကျွေးလို့ချမ်းချင်ချင်ရလား။ရှင်းပါပါ။ရှင်းလား။အာဒါလို့ပြင်းပြင်းထန်ထန်ချင်းနဲ့ဘယ်ရမလဲကွာမထားတဲ့ချင်းလို့ဘယ်ရမလဲကွာ။အာဒါလို့တုန်လိန်ကောက်ကိုညောင်ချင်းလို့ဘယ်ရမလဲကွာသွားမဝေတာမိစင်နဲ့။သူကအဲ့လိုချင်းမကိုအဲ့လိုရမယ်ဘူးတို့ကုကေမာဒရယ်တဲ့ကိုလည်းမြင်တာကပြည်သားနဲ့ခြေသေးတဲ့အင်းကိုဆိုတော့အများကြီးဟုတ်တယ်မလားဆိုတော့အများကြီးကဘဝဖြစ်လို့ပတ်တည်းလဲအားလုံးကြည့်ပြီးသားပဲလေအဲ့တော့တပုံတပြားနဲ့ဘဝလမ်းကြောင်းမှာဒလုံးနာလာခဲ့ရတာဆိုတော့ကြီးကနောက်ထောင်နဲ့ကြောက်အမတော်ဝေးတာဖြစ်တောင်းကြပြတော့အပြစ်လောကပြန်ပြီးတော့တရားအားထုတ်တရားအားထုတ်တော့ခုနကခါလဲတတ်ခဲ့တာတွေရိုက်ခဲ့တာတွေနှက်ခဲ့တာတွေလူခဲ့တာတွေဆဲခဲ့တာတွေမတော်မတရားပြုခဲ့တာတွေဘဝအကျိုးပြချမ်းသာဘူးဗျာအဲ့ဒီအာယုံချမ်းကြီးတွေကပေါ်တော့အဲ့ဒီအာယုံချမ်းတွေပယ်ပြတ်ပေါ်ရတဲ့ဆိုလိုကြီးကအလုံးလောက်ရတဲ့အခါမှာကျန်ညာတဏ္ဍချင်းရပြင်းပြင်းထန်ထန်ကိုကြည့်ပါဥစ္စေရာဒိဋ္ဌိသမားဆိုတော့လည်းရုပ်လို့ရေဝလူသိရင်သိမသိရင်ကိရတာသိကိရတာမသိရင်လူသိဆိုတော့မှအဲ့ဒီမှာပြက်ပြက်သားသားလောက်ရတဲ့ခါပြီးတော့ကျန်ညာတဥစ္စေရာဒိဋ္ဌိရဲ့လက္ခဏာကလေမကောင်းတာလို့ရလေဟိတုံကြီးကကောင်းတာလုတ်ပြီးရဲ့ဆိုတော့ရေတို့နေတာဒီလမ်းကြောင်းကကောင်းတယ်လို့ဆုံးပြတ်ပြီးတော့လုတ်ပြီးရဲ့ဆိုရင်ဘယ်သူမှတားမရဘူးအဲ့လိုလုတ်တာမိုက်ပြီးဟေးဆိုရင်လည်းရေတို့နေတာကောင်းပြီးဟေးဆိုရင်လည်းသူမတူအောင်ရေတို့နေတာအဲ့ဒါဥစ္စေတ္တဒိဋ္ဌိရဲ့လက္ခဏာတဏ္ဍာဒိဋ္ဌိရဲ့လက္ခဏာကတော့
နိုင်တဲ့ကြောက်ချင်းတွေပါဘာလို့ဝိပဿနာကောင်းမှန်းလဲသိတယ်ဟင်ဒါပေမဲ့ခပ်ပြောပြောပဲပုံငယ်ဒီငယ်လင်ငယ်ရတာမရသေးရတာကလေးငယ်ရတာအယောက်ကိုငယ်ရတာရာဒီလူငယ်ရတယ်ကျမ်းမိုင်ငယ်ရတယ်16ကြောင်ခုံတရားအတုဘုံကြောင်16ကြောင်အဲ့ဒါပုထုဇဉ်တွေခိုးတဲ့ကြောင်16ကြောင်ရှိရကွာအဲ့ဒါကျန်ရှင်မဟုတ်ဆိုတော့ပဲရတိတိကျကျဟောကြားတော်မူထားတဲ့ဗျာ16ကြောင်ကိုဆိုတော့မှအဲ့ဒါ16ရဲ့3လ1969ရဲ့မှာအဲ့ဒါ16ကြောင်ကိုတရားတော်ဒါအဲ့ဒါဆရိယပါဠိတော်တိုင်းတကယ်ကိုတိတိကျကျကိုရှင်းပြတော်မူထားတဲ့ခင်ဗျားတို့စကိုင်းကြောင်ပေါ်တော့ခင်ဗျားတို့ကြောင်ပေါ်တယ်လေဟမ်ဟိုဟာကြောင်ကိုလိုက်ပြရကြောင်ကိုလိုက်အထားလိုက်တော့အဲ့တော့မှဒါတဲကိုဆိုတော့ဗျာကြီးဟာဒါပြင်းပြင်းထန်ထန်ချင်းရတယ်ဒီအာယုံဉာဏ်ဉာဏ်ရောဆိုဒီအာယုံဉာဏ်ဒီပယ်ပြောက်ဖို့ဆိုတော့ဘာလို့ရလဲအာနာပါနာကိုပြင်းပြင်းတင်းတင်းရှုတင်းတင်းရှာရှုချက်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 နဲ့လုပ်ရတာဘာကြောင့်လုပ်ရတာလဲအာယုံဉာဏ်ဉာဏ်ပေါ်ပေါ်လာလို့ဆိုရင်ဒါကိလေသာဉာဏ်လို့ပေါ့ဗျာဘာဉာဏ်လဲကိလေသာဉာဏ်လို့ပါဗျာဟောနောက်ဆရာကြီးကသူ့စရိုင်းနဲ့သူ့ကျင့်စဉ်နဲ့ကြိုက်လဲကြိုက်နေသွားရောကြိုက်စရတဲ့ယဟန္တာဖြစ်တာပဲဟုတ်ပါဗျာဒါတဲမှုနိမားတယ်လို့သွားမပြောနဲ့ကိုယ်စရိုက်နဲ့ကိုက်ရင်ရမယ်မကိုက်ရင်မရဘူးဒါပဲဆရာကြီးရတယ်လို့ညာကိုရမှာမထင်နဲ့သူချစ်တယ်လို့ကိုလိုက်ချင်တယ်လို့တော့သူသာအရိယာဖြစ်သွားမယ်ကိုကတစ်ချာလာဆွဲသွားမယ်ဒါပဲဘာလို့ရှင်းရှင်းလေးဘဝအကျိုးပေးခြင်းမတူလို့အခုလိုလတ်တာပတ်တာနေနေကြတာပေါ့ဘာလို့သူစင်ရတဲ့အစင်လေးတို့ကြီးဘာလို့လဲဒါတို့လာတဲ့လူတွေဝိတ္တံဖို့လို့ကတော့လာနေတာမောင်တုနန္ဒလို့အဲ့ဒီအကြောင်းများတွားဝင်ကျွဲချင်အောင်ချတာလေပုတ္တုတားရတဲ့သူမလာနေတာခုနကကားပါစစ်စစ်သူကပြောပြီးတယ်သူကအားရပါရကိုဆရာမလာတော့ဘာမြောက်လားဟိုမလာလားဘုမလာလားတဲ့အောင်မဲတာလေဒါဟာမြတ်တို့ကတော့ဘာမှဝင်မလှပြီးသားလေဘုန်းဘုန်းတို့ကအဲ့ကြောင့်မစင်အောင်မစင်သားရေတလောက်မဲကျုပ်ပူกว่าမဲတဲ့တွေဘောဘုဒ္ဓနာအဲ့ဒီအကြောင်းကဝင်လိုက်ရပါတဲ့တော့ဘယ်ချင်းမစားရလဲကဲကဲကောင်းပြီဆိုလိုချင်တာဗျာဘုက္ကတော်ကောင်းနေကတော့ဟာရှေးပုံရှေးကံလေးတာရှိတော့အေးအေးချမ်းချမ်းချမ်းသာတာချင်းလို့မရောက်လာရလားအဲ့ကြောင့်မလို့ကိုကစရိယပြက်ပြက်သားသားနဲ့စရပြားကြီးရဲ့ဇယိုင်းနဲ့လက္ခဏာနဲ့ညညွတ်သွားတာအဲ့ဒါတဲကိုဒီကဘာဖြစ်လဲညာဖြစ်လဲမဝေခံမိစေနဲ့မပေါက်ခတ်မိစေနဲ့ကိုကအရိယစကံကိုတက်လန်းတဲ့အခါမှာကိုဇယိုင်းနဲ့ကတ်ဤမကတ်ဤတဲ့ချိန်ရမှာအဲ့ဒါနောက်တော့မှတင်ချပူချတဲ့ဆရာကလည်းလာသမျှယောဂီကိုဒီတိုင်းတို့ရရမယ်လို့တတိချတယ်မှထဲ့တွဲအောင်သူကသတ်မိမြတ်တာလားဟုတ်ပါဘူးခင်ဗျာအေးအဲ့ဒါပဲလာသမျှယောဂီပြန်ရလာလဲပြင်းပြထန်တဲ့ခြင်းပဲနေရတာလဲပြင်းပြထန်တဲ့ခြင်းပဲဆိုတော့လာတဲ့ပုဂ္ဂိုလ်ကလည်းဝိကျွေးပါလို့ရောက်နေတာမှားတာမှားတာအဲ့ဒါသူပြောနေတာကသူကလည်းဝိကျွေးရှိရောက်မှာလဲအဲ့ဒီကအပြီးပါတဲ့တော့အရိယာတော့ဖြစ်မှာမဟုတ်တွက်ချပါတော့ဆိုရမှာနောက်ဆုံးကြတော့တွက်ချပါတော့ဆိုရစီကိုဒီပိတ်ပြီးတော့မှလင်းကားဆက်လိုက်ဆက်လိုက်ထိုင်လိုက်တော့ပါဖြစ်တော့အမျိုးသမီးတွေမှာအမျိုးသားနဲ့မတူတဲ့အာဝေနိကတကသွေးကြောင့်ဖြစ်တဲ့ယောဂါတွေအမျိုးသမီးတွေမှာအများကြီးအဲ့တော့တွေးကြောတွေးပြန်ကြောတွေကဟိုပိတ်ဒီပိတ်အကုန်ရှောက်ပိတ်လိုက်တဲ့အခါကျတော့တွေးတွေကအောက်ဆင်းရမယ်ပြောအောက်မဆင်းရအောင်ပေါ့ထမ်းတက်လာတယ်။တရားစကားကလည်းထွက်လဲလာရတက်တက်လုံးမထင်မှာပလာစတာတက်လာတယ်။ပြောလိုက်တဲ့စကားတွေကခက်ကြောက်ကြောက်စကားတွေဖြစ်လာတယ်။ဟမ်လောကနဲ့အဆင်မပြေတော့ဘူး။တွေးတွေကယောက်ျားသူငယ်ရဲ့ဘယ်ဘွားကဘာတော်ခဲ့တာလို့တော့အဲ့ဒီလိုမျိုးအကုတ်အကုတ်အကုန်ပြုံလာ။ကြောင်းပုံလာ။တို့တော့တာဗဇတ်ထားကမချတော့ဘူးလား။အဲ့လိုကြောင်ပါလေလောကကြီးနဲ့စကားပြောအစမပြေတော့ဘူး။အဲ့လိုခက်ကြောင်ကြောင်ကြီးဖြစ်ပြီးတော့မှလည်းငေါတောင်တောင်ကြောင်ပါပါမှုဖြစ်သွားတယ်။အဲ့ဒါဘာကြောင့်လဲ။ဖယောင်းဝဒေသနာတိုင်းဇယိုက်နဲ့မကိုက်ပဲနဲ့သူများခိုက်တဲ့ကိုဇွတ်လုပ်တယ်။ဆရာကလည်းပဲခန္ဓာဗေဒနဲ့အင်္ဂရိဇယိုက်ကိုနားမတက်လောကမှာအင်္ဂရိယပရောပရိယတ်ညာအာတယလူတယညာဇယိုက်နဲ့လက္ခဏာကိုတိကျတော့ခွဲခြားပေးတာဖယောင်းတဆူပဲရှိတယ်။အကြောင်းကျင့်ရှင်မာသီဆရာတော်ပြတဲ့မဟုတ်ဆိုတော့ပြရင်ဆိုတာကတတိပဒါ၄မျိုးလုံးဟောပေးတာဗျာရှင်းလို့ရှင်းလားဒါဇွတ်လို့လို့မရဘူးဆိုတာဒါကြောင့်မလို့ပြင်းပြင်းထန်ထန်ခြေပြီးတော့မှတရားလို့တရားမြတ်ရဖို့ရ
နေတာဘာကြောင့်လဲလို့မေးတော့ပြည့်ပြည့်တန်တန်ကျင်းရတာဝေကျွေးကြတရားတို့တရားမြတ်ရောက်ရနေတာကကိလေသာဈာကိုလို့ဘာဈာကိုလို့ကိလေသာဈာကိုလို့ပါဗျာရှင်းရှင်းလားအဲ့ဒါကြောင့်လို့ရောက်လို့ရစစ်စစ်ရဲရဲကျင်းရတာကဝေကျွေးကြဟောတရားတို့တရားမြတ်ရောက်ဖို့ကြာတာကကိလေသာဈာကိုလို့ဟုတ်ပြီနော်တခါစစ်စစ်ရဲရဲကျင်းရတာကဝေကျွေးကြတရားတရားမြတ်ညံသွားတာကဘာလဲဇယိုင်းနဲ့ဝရိယနဲ့အတုံးတုံးကျေးဇူးရှင်ဆိုတော့တဲငူဆိုတော့ဘုရားကြီးလို့ပေါ့ဟုတ်လားစာမတတ်တာချင်းတူပေမဲ့လည်းတဲငူဆိုတော့ဘုရားကြီးလည်းပရိယတ်တိထားတာမဟုတ်ဘူးလို့ဝေဘူးဆွလုံးဆရာတော်ဘုရားကြီးကလည်းပရိယတ်တိထားတာမဟုတ်ပါဘူးတွတော့အချိုးမချင်းမတူဘူးလေဆွလုံးဆရာတော်ဘုရားကြီးကတောင်းလို့တယ်မှာပြော့ပြောင်းမှုညံ့တဲ့ဘဝအချိုးပေးဟုတ်မလားအဲ့တော့အချိုးမချင်းမတူတဲ့အခါကျတော့ဆွလုံးဆရာတော်ဘုရားကြီးတမာတိတိထားတာညစ်ညစ်ညံ့ညံ့လေးထိမှုတိမှုထုနကုတတိတကျက်ပြီးဒါတိရစ္ဆာန်ဗျာကြီးတို့ကအေးချမ်းချမ်းလာတော့နောက်လူတွေကြမှာပြင်းပြင်းရှူပြင်းပြင်းပြရှူရှက်မှုလည်းလူပြည့်လုပ်လိုက်တာနောက်လူတွေချက်ထွေလိုက်တာဆရာဗျာကြီးရဲ့ဘူရင်ကအဲ့ဒါလည်းမဟုတ်ဘူးဗျာဆုံးဆရာဗျာကြီးရဲ့ဘူရင်ကအဲ့လိုမဟုတ်ဘူးနောက်လူတွေချက်ထွေပြတာဒါကြောင့်နောက်လူတွေထွန်လိုက်တာကဘူရင်ဆရာဗျာကြီးကိုတော့ကြီးခိုက်စေတယ်ဆရာဗျာကြီးကမပြောတဲ့အားတွေကိုပြောတယ်မလုခိုင်းတာနဲ့လုခိုင်းတယ်မချင်ခိုင်းတာလို့ချင်ခိုင်းတယ်နောက်လူတွေလည်းလိုက်လုပ်တယ်အဲ့မှာအကောင်တော့အဝဲတွေဖြစ်တော့အဲ့ဒီမှာဓမ္မအာရမဖြစ်တော့ဒီတရားရောက်ကြလို့အမြဲတည်းဖြစ်ပါတယ်။ပရိယတ်တိကြွကျင်တတ်မဲ့ဆရာကောင်းမောင်တို့ပေါ့ဝင်အများကြီးရှင်းလာရှိတာ။တရားကိုများများနာပါ။အားလုံးသဘောပေါက်လေလား။ညနေရှင်းမရှင်းလား။ဒါကြောင့်မလို့တော့ဒုက္ခပရိဒါခိမ့်ပါပိညာဒုက္ခပရိဒါဒါနပိညာချမ်းချမ်းသာသာလည်းခြင်းရတယ်။တရားတို့တရားမြင်ရဖို့လည်းနေတယ်။ဒါတခုနော်။တက္ကချမ်းချမ်းသာသာလည်းခြင်းရတယ်။တရားတို့တရားမြင်ရဖို့တော့ဉာဏ်နဲ့နှစ်ချက်အဲ့ဒီမှာချမ်းမြမ်းသာသာခြင်းရသွားဒီစနစ်လည်းပဲမှန်မှန်ကန်ကန်ရတယ်စားကြဝတ်ဆရာပြည်သာစားကြဘယ်နေရာမှမဟုတ်ဘူးပဲမတမတမကြောင်မကြာကိုကိုဘေးကနေပတ်ဝန်းကျင်တိုင်းဝိုင်းတော့ဝန်ဆောင်ပေးမှပုဂ္ဂိုလ်တွေကလည်းပြည့်စုံရှိတယ်ဒါရှေးဘုံရှေးကန်ကြချမ်းမြမ်းသာသာခြင်းရတယ်ရှေးဘုံရှေးကန်ကောင်းတော့ဒီစနစ်မှန်မှန်ကန်ကန်ပေးမဆရာကောင်းတမဟုတ်လည်းတွေ့တယ်ဒါပေမဲ့ခြေတုံးကတော့သူချမ်းမြမ်းသာသာခြင်းရတယ်ရောတရားမြတ်ရောက်ကြတာနေတယ်တဲ့ဘာဖြစ်လို့နေတာတော့ကိလေသာဈာခိုးနေလို့ဘာဈာခိုးလို့ကိလေသာဈာခိုးနေပါဘူးကိလေသာကဘယ်လောက်ကြီးဈာခိုးတယ်လဲဆိုလို့ရောပြီလို့တဏှာတရားတဏှာ6ခါလောက်ပြန်လွယ်တဏှာတရားထိုင်ရင်6ခါလောက်ပြန်လွယ်တစ်ခါပြန်လွယ်ရင်7မိနစ်တစ်ခါပြန်လွယ်ရင်7မိနစ်6ခါပြန်လွယ်တော့လောကတာဘာဟုတ်ပြန်ကြည့်ကိုဘယ်တရားရလိမ့်ဘုရားလူကငုံငုတ်တုတ်တိုင်းကလူကရိတ်တာစိတ်ကအိမ်မာဆိုတာလိုပဲအမျိုးကြောင့်ကြောက်ပါလားအင်းရှင်းရောက်ပါလားတကားတွေကအဖေချင်းမဆားရလားပူလင်းမဆားရဟိုတမတိကောင်းကောင်းမချူကြောက်ဟိုကောင်းနဲ့ဆိုးများနေလားပိညာစိတ်စင်းလားလူကရိတ်တာလည်းငုတ်တော့အဲ့ဒါမျိုးအဲ့လိုမျိုးရှိတာရှိတာအဲ့ဒါပဲယောဂလူရဲ့ချမ်းမြတ်တာကတော့ကြည့်ရတယ်လုံလဝိရကလည်းနဲလိုက်တာနဲလိုက်တာပြန်တရားလေးထိုင်တယ်ကိုအိန္ဒြေတက်လို့တမာရီများရဆက်ကြိုးစားလိုက်တာလားဟုတ်ဘူးတရားလေးထိုင်တော့မဟုတ်ဘူးယောဂလူပုံစိုးသည်အန်တိုင်းမန်တန်ကအဲနိုင်စီပြီးတော့ကြအောင်ဆိုပြစ်စုရှိတယ်ပြစ်စုနဲနဲလေးများပို့တာ9မိနစ်ဆက်တယ်15မိနစ်ပို့တိုင်းတော့ပါတယ်တော့တော့ပါတယ်တော့ချောက်ဝင်တယ်ဒါကြောင့်မဟုတ်ယောဂီတွေကလည်းအသိပညာတော့ပြည့်စုံတယ်ဝိစာအားပြည့်စုံတယ်စရဏအားနည်းတယ်ကွာလက်တွေ့ချင်းတဲ့နေရာမှာဝိရိယမရှိဘူးဒါကြောင့်မဟုတ်ယောဂီတွေကအရိယာဖြစ်နေတာပါဠိမျိုးတွေရှိတယ်ရှိလို့လည်းသစ္စာတရားနဲ့တွေ့တယ်ဆရာကောင်းနဲ့တွေ့တယ်ပညာပရမအခြေခံဘောရကနားတယ်ဒါမှမဟုတ်ဝိရိယမရှိဘူးအဲ့တော့ဝိရိယမရှိတဲ့အတကြောင့်မလို့အရိယာဘုရားနည်းသွားတယ်ဘာဖြစ်လို့ဝိရိယအားနည်းတော့ကိလေသာရှားဖို့ကိလေသာဘာလို့ရှားဖို့လဲတာဝေကဉာဏ်အားနည်းလို့ဒါရှိရှိနေတယ်အဲ့တော့ဝိညာဉ်အာနေရင်လောလောတဲ့နေရာမှာဝရိယအာနေတဲ့အတိပညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကဝရိယလေးနဲ့များပေါင်းဆက်လိုက်မှဆိုရင်တော့ဉာဏ်ဉာဏ်ဆက်ဆက်အရိယဖြစ်နိုင်တယ်လို့သဘောပေါက်ပါဆင်းမရှိရလားဘာသာကြောင့်လို့ချမ်းမြမ်းသာသာကျင်ရတာကခြေပုံရှိတဲ့ကြောင့်တရားဥတရားမြတ်ရဖို့နှိရတာကကိလေသာဈာဖို့လို့ရှင်းပါပြီနော်အဲကောင်းပြီနံပါတ်၄ကဒုက္ခပရိပဒခိပ္ပပညာတဲ့ဒုက္ခပရိပဒချမ်းမြမ်းသာသာလည်းခြင်းရတယ်ခိတ္တပညာဉာဏ်ဉာဏ်ဆန်းဆန်းနဲ့တရားလူရတယ်အဲ့ဒါကဘာပြောလဲဆိုလို့ရှိရင်၄၀နဲ့၄၀ဟော
နေစဉ်နဲ့နေစဉ်နေစဉ်ဆိုတာကအာစိတ်နဲ့ကံတတ်မှတ်ပြီးတော့မှအဲ့နေစီပုံမှန်ကလေးပေါ့မနေ့တစ်ချိန်ညနေတစ်ချိန်နေ့လည်းစကိုအိုင်အလတ်တို့လို့ပေါ့နော်ဒီအချိန်လေးတစ်ခုတည်းငါတနေ့တနေ့မနေ့တစ်ချိန်ချိန်ကြောင်းကျူးစားမယ်အဲ့အချိန်လေးကိုပုံမှန်ကလေးအဓိကတစ်ခုထားတော့အထုတ်ပြတာအဲ့ဒါကိုနေစီလို့ခေါ်တယ်ဟုတ်ပြီနော်ဒါကတခုနဲ့တော့မတူဘူးပေါ့ဗျာအခွင့်အရေးပေးလိုက်ပြီဆိုကြတနေ့ကိုတစ်ချိန်နောက်ပေးမယ်ထွက်နှစ်ချိန်ပေးမယ်ဟုတ်လားတခုနဲ့တော့မတူနိုင်ပါဘူးဒါမဲ့ကိုယ့်ရဲ့ရနိုင်တဲ့အခွင့်အရေးကိုတစ်ချိန်ရတစ်ချိန်ပေါ့နော်ပုံမှန်လေးအထုတ်နေစီကံနေစတဲ့ကတော့ကိုရာကလားပြောရမှာတော့နေစပုံမှန်အထုတ်တက္ကနေစင်နေစင်ပြောပါတော့နေစင်ပါဗျာနေစင်ဆိုတာကနိပညာကိုဝိပဿနာနဲ့ပတ်သက်တဲ့နိပညာကိုကျွမ်းကျင်ချင်းချင်းရတာပြီးသားပုဂ္ဂိုလ်ဆိုတော့ဣရိယာပုံမရွေးနေရာမရွေးဒေတာမရွေးအချိန်ခါမရွေးတွေ့တဲ့အာယုန်တိုင်းတည်သူ့ရဲ့ဝိပဿနာအရှိကတည်းကဘယ်အာယုန်ကကျိုက်တဲ့အာယုန်လားလဲဆန်းကျိတ်တဲ့လောကနဲ့လမ်းလမ်းစားကျိတ်တဲ့စိတ်ကျိတ်တဲ့ရုပ်ကျိတ်တဲ့ဝေဒနာကျိတ်တဲ့ဓမ္မကျိတ်တာတွေလာတဲ့ဆက်အာလုံးဟာသူ့အတွက်အရှိကံတရားတွေရှိတယ်လာတမြအရှိကံရဲ့နောက်မှာနောက်ကအရှိဉာဏ်ကထက်ချက်မှာလိုက်တယ်တော့ထောက်လိုက်တာအဲ့ဒါကိုတမာတိကောင်းတယ်ဆိုတာအဲ့ဒါကိုပြောတာတမာတိကောင်းတာမထတန်းထိုင်တာကိုပြောတာမဟုတ်ဘူးတမာတိကောင်းတာဈေးထဲမှာတွားနေလာနေတဲ့ခန္ဓာကိုယ်ကမြက်ကလေးကိုနှိမ့်ဆက်ပြန်ညကနယ်လို့ပြလိုက်တာကတတိနှိမ့်ဆက်ပြန်မလို့ဆုံးရတဲ့ကပညာတတိနဲ့ပညာတတော်ပိကုပိကုဝိဟရိယတမ္ပဇာနာကာရီအယံဝအမာကအနုတာသနီဆိုတဲ့ပါဠိတော်နဲ့အညီညကနယ်ကတော့ပြလိုက်တာကတတိအော်ဒါနှိမ့်ဆက်ကြတာကဆုံးရလိုက်တာကပညာတတိနဲ့ပညာတတိသည်တမထပညာသည်ဝိပဿနာသမထနဲ့ဝိပဿနာကိုတပြိုင်နဲ့တွဲထုတ်လိုက်တဲ့ယူကာနာတာနီနေရာရွေးရလားမရဘူးဖျားစစ်ရှိနေရလားမရဘူးသိစိတ်ဒီတဲ့နေရာကြီးရှားလေလားအရိညာတတော်ကရုခမူလာတတော်ကတုံညာခါလာတတော်ပါဆိုတာကတပင်အောင်တို့တော်ရတောင်ရတို့သိစိတ်တဲ့နေရာအဲ့ဒါကတမထသမားအတွဲရှင်းလားအဲ့ဒါတမထသမားအတွဲနေရာရွေးတာဝိပဿနာသမားကျွမ်းကျင်နေမှာတဲ့ပုဂ္ဂိုလ်ကနေရာရွေးစရာမလိုဘူးယောဂီတို့ဘုံဘုံရဲ့ခန္ဓာကိုယ်ကြီးကကမ္မထမ်းကြောင်းသရီခန္ဓာကိုယ်ကိုယ်ကယောဂီတို့ရဲ့ဝိပဿနာရှုရမယ့်အရှိကတရားအဲဒီခန္ဓာကိုအရှိကတရားပါလို့မသိလို့ဟိုကြောင်းရောက်မှတရားရမလို့ဟိုဖုံးနေတဲ့ဒီမှာတရားရမလို့ဟိုမူနဲ့အထုမှတရားရမလို့ဒီမူနဲ့တရားအထုမှတရားရမလို့မူတွေ၊ဂိုင်းတွေ၊ကနတွေ၊ဆရာတွေ၊ပုံကြီးတွေဟိုကြောင်းတွေဒီရိတ်တာတွေရှောက်ပြီးမှပြောရွေးနေတာဘာကြောင့်လဲမေတော့ခန္ဓာကိုကမ္မဋ္ဌာန်းကြောင်းမှန်မသိသေးလို့ဝိပဿနာနည်းပညာအာဏာချက်ရှိနေတယ်လို့မှန်ပါပါဘုရားဘာပေါ့လားဟဲ့ဘယ်ဘုန်းကြီးကဘယ်လိုပြောတာဘယ်စာကဘယ်လိုပြောတာဘယ်သူကဘယ်လိုပြောတာဘယ်မူကဘယ်လိုပြောတာဆိုရင်တကားကျေဥလာဘုရားဒီပုဂ္ဂိုလ်လိုသေးတယ်မှန်ပါပါဒီပုဂ္ဂိုလ်အများကြီးလိုသေးတယ်ခန္ဓာကဘယ်လိုပြောလို့ဘယ်လိုကောင်းကြီးနိုင်ပြီဆိုရင်တော့ဒီယောဂီဟုတ်သွားပြီရှင်းလားရှင်းလားအားလို့ဘာပေါ့လဲဒါကြောင့်မလို့ပြောလို့တွားရင်လာရင်နေရင်တိုင်တဲ့ကျဆူဒေါသလေးပြသွားတယ်။အော်ဒေါသလေးပြတယ်။အော်နှိစ္စပြပြ။ဒေါသနဲ့ပြလိုက်တာကတတိ။နှိစ္စပြပြီလို့ဆုံးခဲ့လိုက်တာကပညာ။ဟော။ကြည့်လား။တတိနဲ့ပညာ။တတိနဲ့ပညာ။ဟောတော့တတိကတမထာ။ပညာကဝိပဿနာ။တမထာနဲ့ဥပါဒ်ကဒရိုင်နဲ့တွတ်လွတ်တဲ့ယူကာနတ္ထာ။ဒေါသကဘယ်ညာဖြစ်မဲ့ဘယ်ညာဖြစ်ဘယ်ချင်းနဲ့ဘယ်ချင်းမျိုးယုတ်ရုံနဲ့အချိန်ဆက်ညာရှိတယ်လား။ရှိပါဘူးဗျာ။သူဖြစ်ချင်တဲ့အချိန်သူပါပါဘုရားသူောက်ရတဲ့အချိန်ပါပါဘုရားဒါပဲဓမ္မသဘောပဲလေရှင်းပါရှင်းလားဟာဒါကွာနေရာမကြီးထောက်ပြန်ကွာလေနေရာမကြီးရှုတတ်ရဒါပဲရှင်းရှင်းကလေးပဲဟာတွားရင်းနဲ့လောဘဖြစ်တွားရင်းနဲ့ရှုချလိုက်ဘောပါလိုက်ဟောလောဘစိတ်ကြီးပေါ်လာဟောလောဘစိတ်ကြီးရှိတော့ပါလားလောဘစိတ်လို့ကြည့်လိုက်တာကတတိမရှိတော့ပါလားဆုံးခဲ့လိုက်တာကပညာအဲ့တော့လောဘစိတ်မှလည်းတည်တယ်ပြက်တော့လည်းမြင်လိုက်တော့လောဘနဲ့ပတ်သက်တဲ့ကံတွေညောင်းမလားညောင်းပါဘူးခင်ဗျာအမိစော်ကားတဲ့ကံတွေအဖစော်ကားတဲ့ကံတွေမတော်တရားပြောမဲ့ကံတွေကာယကံဝစီကံစန္ဒနာအကုန်လုံးကြီးနေသွားတယ်ရှင်းလို့ရှင်းလားရေဘယ်ချိန်ဘယ်ဓမ္မလေးပေါ်လာပေါ်လာပေါ်လာတဲ့ဓမ္မတွေကအရှုကံပေါ်လာတဲ့ဓမ္မကအရှုကံပေါ်လာတဲ့အချိန်မှာအဲဒါမှသူကခန္ဓာကိုယ်ကအောင့်နဲ့ပေါ်လာတယ်အောင့်တဲ့သဘောလေးကအရှုကံလေးအစိရဲ့တွားရင်တော့တော့အိမ်မှာချက်ရင်ပြုတ်ရင်တော့တော့မဟုတ်တော့အာအဝိရှော်ရင်တော့တော့မဟုတ်နေရမရွေးဒေတာမရွေးဣရိယာပုံမရွေးဌာနမရွေးအဖြတ်ဆိုအောက်တဲ့ဘောလေးပေါ်လာတဲ့ဆူကြပါစို့
ပေါ်လာတဲ့အောင့်နေတဲ့သဘောလေးကအရှုလိုက်အဲ့တော့ဩဒါအောင့်ရှင်အောင့်မှန်သိလိုက်တာကတတိအောင့်မှန်သိလိုက်တာကတတိဩနှိစ္စတယ်ပြီးတော့ဆုံးပြလိုက်တာကပညာတတိနဲ့ပညာတတိနဲ့ပညာအဲ့လိုခန္ဓာပေါ်ပါရောက်သွားတယ်အောင့်နဲ့အောင့်နှိစ္စတယ်နှိစ္စပြန်ပြီးလို့သိလိုက်တာဟဲ့ဘယ်လိုလဲနှိစ္စခန္ဓာခန္ဓာလို့သိတယ်ကဒိဋ္ဌိကဖြစ်ပြီလားခန္ဓာလို့သိတယ်ကတတိယခန္ဓာရှိလို့နှိစ္စခန္ဓာသိတယ်ကဒီနားရဲ့အပေါ်မှာမချေတတ်တာလားမလားဘောဓာလည်းချုပ်တယ်ဟုတ်လားလေလောဘလည်းချုပ်တယ်နှိစ္စတယ်လို့ပြည်တယ်ကမောဟလည်းချုပ်တယ်ဩခန္ဓာရှိလို့ခန္ဓာကနှိစ္စတာလို့ပြည်တော့ဒိဋ္ဌိလည်းပြုတ်တယ်ခန္ဓာပေါ်ပါရောက်သွားလို့ဘောဓာလည်းချုပ်တယ်ညကနေပေါ်သွားတဲ့ခန္ဓာကနှိစ္စခံရလို့ဘာသက်စာဘောဓာနှိစ္စဉာဏ်ကြီးတဲ့ဉာဏ်ကဒီမှာတဲ့ဒိဋ္ဌိဝိသေသစ္စာကိလေသာတွေကသတိရလေးကျင်းသွားတာကသစ္စာမနဲ့ဖြဲ့တစ်ချက်ကိုတစ်ချက်ကိုတစ်ချက်ကိုဒီမှာခါတဲ့ခန္ဓာရဲ့နှိစ္စချက်ကိုလည်းမြင်တယ်ဒိဋ္ဌိလည်းပြုတ်တယ်သစ္စာလည်းဆိုင်တယ်တစ်ချက်တည်းနဲ့အဲ့ဒါ၄စင်ဆိုတာ point နဲ့လည်းရှိတတ်တယ်စာရင်းနဲ့လည်းရှိတတ်တယ်နေရာမရွေးဒေတာမရွေးဘူးဌာနမရွေးဘူးယာတိကုတုမရွေးဘူးဣရိယာပုတ်ရှင်းမလားဉာဏ်တိုင်းတည်သူ့အတွက်ဝိပဿနာဉာဏ်ဖြစ်တယ်။အဲဒီလိုရှုပွားနိုင်အဲဒီရောဒီကိုဒုက္ခပฏิပဒါခိပပိညာချမ်းချမ်းသာသာလဲကျင်ရတယ်။မြန်မြန်ဆန်ဆန်လဲတရားကိုရတယ်ဆိုတော့ဒီစနစ်ကိုပြောတာဗျာ။ရှင်းတော့ရှင်းလား။အာလုဘောပါနာဝိပဿနာရဲ့အနစ်တာကလက္ခဏာရတ္တပြစုကရာပြရတာပိုင်ပိုင်နိုင်နိုင်ရရင်အဲဒီပုဂ္ဂိုလ်ရဲ့ခြင်းစဉ်ဒီဒုက္ခပฏิပဒါခိပပိညာဒီလိုခြင်းစဉ်မျိုးဘသူတွေရတယ်မြေတော့ရှေးဘုံရှိကန်ကြီးမားတဲ့သူတွေပဲရတယ်ဗျာအဲ့တော့ဒီခြင်းစဉ်မျိုးရုပ်လို့ရငါဘုံကန်ကြီးမားလို့ပြောတာမှားလိုက်တော့ရှင်ဟောရှင်းလားအားလို့သဘောပေါက်လိုက်လားဒါကြောင့်ခြင်းစဉ်ဘယ်နှမျိုးပါလဲခြင်းမျိုးပါဗျာဆင်းဆင်းရဲရဲလက်ခြင်းရတယ်တရားမရနဲ့ရဖို့နေတယ်ဆင်းဆင်းရဲရဲလက်ခြင်းရတယ်ချမ်းသာတာလည်းခြင်းရတယ်တရားတရားမြတ်ရာဖို့နေတယ်ချမ်းသာတာလည်းခြင်းရတယ်တရားတရားမြတ်ရာဖို့နေတယ်ဟုတ်ပြီနော်အဲဒီချက်ကမှမဟုတ်ဆိုတော့ပြိုင်ပေးတဲ့ဒီစနစ်တော်တော်များများသည်ဒုက္ခပฏิပဒါခိပပညာကိုညွှန်းဆိုတာများပါတယ်ဘာကြောင့်လဲဆိုဆရာကြီးကပညာနဲ့ခီးသွားတာမဟုတ်လို့ဟုတ်လားနော်ဒါကြောင့်မလို့တတိထာဝိရိယစာပညာနဲ့ရှိကျေးဇူးရှင်မဟုတ်မှာဆရာတော်ပြားကြီးကတတိကိုဥဆောင်ပါတယ်ကျေးဇူးရှင်ဆွန်လွန်ဆရာတော်ပြားကြီးတို့ဝေဘူးဆရာတော်ပြားကြီးတို့တိန်းဘူးဆရာတော်ပြားကြီးကဝိရိယကိုဥဆောင်ပါတယ်ကျေးဇူးရှင်မဟုတ်ဆရာတော်ပြားကြီးကပညာကိုဥဆောင်ပါတယ်ဒါကြောင့်အားလုံးကသူစတဲ့နဲ့သူမှန်ပြီးသားမဟုတ်တတိထာဝိရိယစာပညာနဲ့ရှိရှင်းမလားရှင်းပါတယ်ဘောကြပြီနော်ဒေတာကြောင့်မလို့ 꽌ရင်လိုက်နေထိုင်နေကျွန့်ကျင့်ကျင့်ရှုတတ်တဲ့ listening ရအောင်ညာညာလေးအလေးချင်းလို့ညာညာလေးတရားနာညာညာလေးအလေးချင်းလို့ပေးရင်တို့ဒီ 꽌ရင်လိုက်နေရင်တိုင်အိုးမကွာအိမ်မကွာပဲနဲ့လမ်းပေါ်မှာပဲတော်တာမှဒီနိုင်နဲ့အိမ်မှလည်းတော်တာမှဒီနိုင်နဲ့အရိယာဖြစ်နိုင်တယ်လို့ဆိုပြပါအမှန်ပါဗျာရှင်းပြီနော်အဲ့ရှင်းနေရှင်းနေနိုင်လက်စစ်လို့တော်ကြအောင်ဆိုဗျာဒီစောင့်နေလဲလျှောက်ပါတော့ပါရပါတယ်ခင်ဗျာရန်ကုန်တိုင်းဒေသကြီးဒီကုန်းပြည့်ပြောင်းပွဲညွှန်နေလုံဆိုင်ရဓမ္မရည်ဒီမြစ်ပကကုလသာနာလောက်စင်ကစီလေးပေါက်တော့တယ်ရေလူတော်သိပြီနဲ့ဒီလိုဆိုနှလုံးသားအဖွဲ့လို့ရဲ့မနစ်ပြည့်ရေစချသစ္စာဓမ္မတပင်နဲ့38ရက်ကွယ်တာတနာရမိကအချက်ပြင်းဆုံးဓမ္မယုံတော်ကြီးရဲ့စုံသိအောင်ပဲဒီစီရင်ချက်မအတော့၅ရက်တာမီတီရာစကံပွဲကြီးနောက်ဆုံးအောင်ပွဲနေ့တွင်ခန္ဓာဉာဏ်ရောက်တရားတော်ကြီးကိုသိကျင်သာကြားခွင့်ရခဲ့ပါတယ်ခင်ဗျာ။နှမ်းပါပါခင်ဗျာ။သစ္စာတရားတော်ကြီးကိုဟောကြားတော်မူခဲ့သောရန်ကုန်မန္တလေးဘုံဘုံကိုဆက်ခွန်ရတော်လာနေပြီးတော့အစရှိသောမြမပြည့်အနေနဲ့ရည်ရည်ရှိဓမ္မရည်ပြီးဘုံဘုံရတာတောင်းတဲ့ကြီးကြီးဦးစီးပတိဦးစီးအဖြစ်ပတိနိုင်ကကျုံနိုင်ငံတော်မဟာကမ္မထာနာစရိယာဓမ္မကတိကဦးစနာဟိတတရာပြည်ဝိနိပါကဗတ်သဒ္ဓနာကိုဆရာတော်ကျေးဇူးတော်ရှိတဲ့ဗဒနာကုဏနာရှင်မြတ်ကြီး
တောက်ကြတော်မူသောတရားတော်ကြီးကိုကြည်ညိုပူဇော်လိုသောအပြင်တရားသမတ်၏ဥွေနှင့်ခொနည်းသားသမီးတရားနာပိတ်ပောင်းလို၏ဓမ္မဥစားလိုတော်ဝင်များနှင့်ဤပဒသစဉ်အစီလေးပါထောက်ပံ့၏အသိဤလူလမ်းမှုအဆုစုတို့အားကလုဆုံးဖြင့်ပြပါရန်ရုပ်တိစွာဆောက်ပါတော်မူပါရန်ဗျာဒီကနေ့မှာစကောရိကပိလကန္နာဖြင့်အဘဥတည်နှင့်မှဆောင်ရွက်ပြပါရန်ပိတ်ကြားအပ်ပါရရှင်ဒီနေ့မှာဥတီမိသားစုမှာတင်ငန်းနဲ့ဥဆောင်မင်းနဲ့ဓမ္မစုတို့မှာတင်ငန်းပစုံတို့အားဓမ္မစုမှာစကတ်တန်းနေပါရန်ပြကြအပ်ပါရရှင်ကဲဖုံးတဲ့ကတ်နော်ကဲမဘဘဆောဘေးအကတ်ကဲကတ်ကညနေလုံးဆိုင်ရာဓမ္မရဏိတိပဒုတ္တလာဌာနနာဆင်းတိလီပါထောက်မှန်ရေသူတော်အတင်းကြီးမတိကူတော်ငွေ15သိန်းကျအအန်ဒီယုအန်ဒီယောဗိုလ်ကြီးနဲ့ဒေါ်မင်းတို့မှဆက်ကဲလူနန်းပြပါရန်ဖန်ကြအပ်ပါတယ်ရှင်မေယောမေယီမင်းနဲ့သက်တွင်တို့မှဆက်ကဲလူနန်းပြပါရန်ဖန်ကြအပ်ပါတယ်ရှင်ဧကမုကံဧကမုကံသေဒနာတိသေဒနာတိသစ္စာတေသော
Bye.
ပါခင်မိခင်ပါခင်ဆရာသခင်ဆရာသခင်ကျေးဇူးရှင်နဲ့ကျေးဇူးရှင်နဲ့နာမည်တကောနာမည်တကောဘုရားပေါင်းနဲ့ဘုရားပေါင်းနဲ့ယခုကြလာယခုကြလာဝိတာအပောင်းဝိတာအပောင်းဘုရားကောင်းတို့ဘုရားကောင်းတို့အစထား၍အစထား၍ဝိယာဝိသဝိယာဝိသဆောင်ရကြသောဆောင်ရကြသောပုဂ္ဂိုလ်များပါမကြံပုဂ္ဂိုလ်များပါမကြံအထူးအားဖြင့်အထူးအားဖြင့်ဝေလုံးပြည့်ပြည့်ကြကုန်သောဝေလုံးပြည့်ပြည့်ကြကုန်သောအမိအဖအမိအဖအဖိုးအဖွာအဖိုးအဖွာရှင်မျိုးညာရကံရှင်မျိုးညာရကံအမှုပြုလျက်အမှုပြုလျက်ဘုံဆက်တဲ့ပေါင်းဘုံဆက်တဲ့ပေါင်းရှင်ဒီကုန်သောလာပြီးနေပြီတရားစံရှိပါတယ်အဲ့တော့